Recording in progress. ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ပြည့်တော်ဆင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။ဘုရားသခင်ရဲ့မဆာပို့ဆောင်မှုကြောင့်ကျွန်တော်တို့ဇွန်လပထမအပတ်သခင်ဘုရားရှင်မြတ်ထမြောက်ရာနေ့ကိုကျွန်တော်တို့ရောက်ရှိလာပြီဖြစ်ပါတယ်။ဒီကနေ့မှာတော့ကျွန်တော်တို့အပတ်စဉ်တနေ့ကနေတိုင်းဝင်ငှနေကြဖြစ်တဲ့တရားသူကြီးမှတ်စာထဲကအဖြစ်တစ်ခုကိုကျွန်တော်တို့အတူတကွလေ့လာဆင်ခြင်နှလုံးသွင်းဖို့ဖြစ်ပါမယ်။ဒီနေ့ဝင်ငှမဲ့အရာကတော့တရားသူကြီးမှတ်စာအခန်းကြီး73ထဲမှာပါတဲ့တရားသူကြီးတယောက်ဖြစ်တဲ့ရှန်ဆုံရဲ့အသက်တာကနေကျွန်တော်ဝင်ငှဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်။ရှေးဥစွာအခြေပြုလို့တဲ့နှုတ်ကတော်များကိုအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်။တရားသူကြီးမှတ်စာအခန်းကြီး73အပိုင်းငယ်တစ်ကနေပြီးတော့မှကျွန်တော်9အတွင်းကိုဖတ်ပေးချင်ပါတယ်။တဖန်ဣသရေလအမျိုးသားတို့သည်ထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြုသောကြောင့်ထာဝရဘုရားသည်သူတို့ကိုဖိလိတိလူတို့လက်၌အနှစ်40ပတ်လုံးအပ်တော်မူ၏။ဒန်အမျိုးဇောရာမျိုးသားမာနော်မီရှိသောသူတစ်ယောက်ရှိ၏။သူ၏မယားသည်မြုံသောကြောင့်သားမဖွားထာဝရဘုရား၏ကောင်းကင်တမန်သည်ထိုမိန်းမအားကိုထင်ရှား၍သင်သည်မြုံသောကြောင့်သားမဖွားတော်လဲယခုပရိသေယူ၍သားယောက်ျားကိုဖွားမြင်လိမ့်မည်တို့ဖြစ်၍တတိပြုလောစပြည့်ရည်ကိုမတောက်နှင့်သေရည်သေရက်ကိုမတောက်နှင့်မစင်ကြယ်သောအစာကိုမစားနှင့်အကြောင်းမူကားပရိသေယူ၍ဖွားမြင်လက်တန့်သောသားယောက်ျားသည်သပင်ရိတ်ချင်းကိုမခံဘဲအမိဝန်ထဲမှစာ၍ဖျားသခင်ဤနာဇရိလူဖြစ်ရလိမ့်မည်သူသည်လည်းဣသရေလအမျိုးကိုဖိလိတိလူတို့လက်မှကယ်နှုတ်ဆပြုလိမ့်မည်ဟုဆို၏အပိုင်းငယ်ခုနှစ်သူကလည်းသင်သည်ပရိသေယူ၍သားယောက်ျားကိုဖွားမြင်လိမ့်မည်စပြည့်ရည်ကိုမတောက်နှင့်သေရည်သေရက်ကိုမတောက်နှင့်မစင်ကြယ်သောအစာကိုမစားနှင့်အကြောင်းမူကားထိုတငယ်သည်အမိဝန်ထဲမှစာ၍သေသောနေ့တိုင်အောင်ဖျားသခင်၏နာဇရိလူဖြစ်လိမ့်မည်ဟုအကျွန်ုပ်အားမွက်ကြောင်းကိုမိတ်မွက်ကြောင်းကိုပြန်ဆိုလေ၏ဆလဘရမတရားသူကြီးမဆာခန်းကြီး73အပိုင်းငယ်7မာနော်ကလည်းကိုရော၏စကားပြည့်စုံပါစေသောသူငယ်သည်အဘယ်သို့သောသူဖြစ်ပါလိမ့်မည်နီသူ၌အဘယ်သို့ပြုရပါမည်နည်းဟုမေးတော်သူငယ်သည်အဘယ်သို့သောသူဖြစ်ပါလိမ့်မည်နီသူ၌အဘယ်သို့ပြုရပါမည်နည်းတရားသူကြီးမဆာခန်းကြီး73ကျွန်တော်ဘလောက်ကိုဖတ်ပြခြင်းလဲဆိုရင်အပိုင်းငယ်18ထာဝရဘုရား၏ကောင်းကင်တမန်အောဘွယ်ဖြစ်သောငါအမိကိုအဘဲကြောင့်မေးသည်ဟုဆို၏အောဘွယ်ဖြစ်သောငါအမိအပိုင်းငယ်24-25ထိုမိန်းမသည်သားယောက်ျားကိုဖွားမြင်၍ရှန်ဆုံအမိဖြစ်မဲ့၏သူငယ်သည်ကြီးပွား၍ထာဝရဘုရားကောင်းကြီးပေးတော်မူ၏ထာဝရဘုရား၏ဝိညာဉ်တော်သည်ဇောရာမြို့နှင့်အေရှတောလမြို့စัจ जा ဒန်အမျိုးတက်၌တခါတလေနိုးစော်စပြုတော်မူ၏ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးထားတဲ့သူ့ရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်တပံပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်ရဲ့ခဏဆုတောင်းအနှံဖို့ဖြစ်ပါတယ်ယေရှုရှင်ဖာကိုရော့ကိုယေရှုတင်တယ်ယေရှုတော်ကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာသာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းကြီးပေးပြီးပို့ဆောင်မဆလာသောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှလည်းနာမတော်၌သူကဆုယုံပြီးတော့မှအသက်ရှင်တဲ့ဘုရားနှုတ်ကပတ်တော်များကိုကြားနာဖို့ရန်သားတို့အသက်တာတည်တည်ပြင်ဆင်လက်ရှိပါတယ်နှုတ်ကပတ်တော်အဖြစ်စကားပြောပါအဖသွန်သင်ပါအဖဒီဆောက်ဆန်တဲ့ကောင်းကြီးမင်္ဂလာဖြစ်စေပါနောက်ဆက်တဲ့ရာမှန်သမျှကိုယေရှုဖခင်မြတ်သောနာမ၌စီတလက်ဖေရှားပြပါတယ်လက်တော်ထဲမှာအချိန်တိုင်းအသက်တာများပြန်လဲစက္ကပ်အနံ့တဲ့အခါမှာကိုရောဖျားပြုတဲ့ယေရှုကြီးမားလုံလောက်ကြောင်းဝင်ခံလက်ရှင်ယေရှုဖခင်မြတ်သောနာမ၌ချီးမွမ်းလက်အချိန်တိုင်းကိုလက်တော်၌စက္ကပ်အနံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်
ကျွန်တော်ဒီနေ့မှာတရားသူကြီးမဆာအခန်းကြီး73အပိုက်ငယ်1ကနေ25အတွင်းကိုကျွန်တော်အခြေပြုပြီးတော့မှကျွန်တော်တို့နှုတ်ကပတ်တော်ကိုအတူတကွလေ့လာဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့အပတ်တရားသူကြီးမဆာအခန်းကြီး7ကိုကျွန်တော်တို့လေ့လာတဲ့အခါမှာတမန်ကျမ်းစာမှာဗာနဲ့အဆုံးသတ်ထားလဲဆိုရင်ဣသရေလလူမျိုးတွေထဲကတရားသူကြီးတစ်ယောက်ဖြစ်တဲ့အာဗဒုံအကြောင်းနဲ့ပတ်သက်ပြီးကျွန်တော်တို့အဆုံးသတ်ထားတာဖြစ်ပါတယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာကပြီးခဲ့တဲ့ဘက်ကကျွန်တော်လေ့လာခဲ့တဲ့တရားသူကြီး3ယောက်ပေါ့เนาะအမှဗာတွေ့ရဆိုရင်အီဗဇန်ပြီးလို့ရှိရင်အေဒုံအေလုံပြီးလို့ရှိရင်အာဗဒုံဆိုပြီးတော့မှတရားသူကြီး3ယောက်ပေါ့ဒီ3ယောက်လက်ထက်မှာတော့အစ္စရေးနိုင်ငံကတကယ်ကိုဟလာကိုတရားသူကြီးနဲ့ကိုခေါင်းဆောင်နဲ့ကိုတပားမျိုးသားတွေလက်အောက်မှာကျွန်ခံစရာမလိုဘဲနဲ့သူတို့သွားလာခြင်းလေခွင့်ရခဲ့တာဖြစ်ပါတယ်ဒါပေမဲ့တရားသူကြီးမဆာအခန်းကြီး73ကိုစတဲ့အခါမှာဝမ်းနည်းစရာကောင်းတဲ့စကားလုံးကျွန်တော်တို့တွေ့ရတယ်တရားသူကြီးမဆာအခန်းကြီး73ပိုက်ငယ်1မှာတဖန်နဲ့ဣသရေလအမျိုးသားတို့သည်ထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြုသောကြောင့်ဆိုတဲ့စကားလုံးပဲဖြစ်ပါတယ်တရားသူကြီးမဆာကိုစတင်လေ့လာကြတဲ့ကကျွန်တော်ပြောခဲ့တဲ့စကားရှိပါတယ်တရားသူကြီးမဆာထဲမှာဣသရေလလူမျိုးတွေအပြစ်ထဲမှာတဝဲလေလေစဝိုင်းလိုပဲတန်တရားလေတဲ့အဖြစ်ပြက်က9ကြိမ်တိတိပါတာပဲဖြစ်ပါတယ်သူတို့ဘုရားသခင်ရှေ့တော်မှာဒုစရိုက်ပြုလိုက်ဘုရားကသူတို့ကိုရန်သူလက်ထဲအပ်လိုက်ရန်သူကသူတို့ကိုညှင်းဆဲတယ်ညှင်းဆဲတဲ့အခါမှာဒုက္ခဆင်းရဲရောက်လွန်အားကြီးတဲ့အတွက်ကြောင့်ဘုရားသခင်ရှေ့မှာသူတို့အော်ဟစ်တယ်ငိုကြွေးတယ်ဘုရားသခင်ကသူတို့အတန်ကိုနားထောင်ပြီးတော့မှကယ်လွတ်တော်သခင်ဒီဟုသောတရားသူကြီးတွေကိုပေါ်ထွန်းစေတယ်။အစ္စရေးလူမျိုးတွေကိုတပါးမျိုးသားတွေရဲ့နှိပ်စက်မှုအောက်ကနေဘုရားကကယ်တင်တယ်။အစ္စရေးနိုင်ငံဟာတရားသူကြီးတစုံတစ်ယောက်ရဲ့ဥဆောင်မှုအောက်မှာနှစ်အနည်းငယ်ပေါ့နော်။နှစ်80လည်းဖြစ်နိုင်တယ်18နှစ်လည်းဖြစ်နိုင်တယ်စသည်ဖြင့်နှစ်ကာလတစ်ခုအေးချမ်းချမ်းသူတို့ဖြတ်တန်းတယ်။ဒါပေမဲ့အဲ့ဒီကာလလွန်ပြီးတဲ့အခါမှာသူတို့ဒုစရိုက်ပြန်ပြုတယ်။ဘုရားသခင်ကရန်သူလက်အပ်တယ်။အဲ့လိုမျိုး9ကြိမ်တိတိတရားသူကြီးမှတ်စာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီတရားသူကြီးမဆာအခန်းကြီး73မှာတွေ့ရတဲ့အကြောင်းအရာကတော့ကျွန်တော်တို့ဒီဖိလိတိလူတွေလက်ထဲမှာဘုရားသခင်ကသူတို့ကိုအနှံတဲ့အဖြစ်ဖြစ်ပဲဖြစ်ပါတယ်ဖိလိတိလူမျိုးတွေကအစ္စရေးနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အိမ်နီးချင်းနိုင်ငံတစ်ခုဖြစ်ပါတယ်เนาะကျွန်တော်တို့ဟုတ်တလောကသတင်းတွေကြည့်ရင်တွေ့လိမ့်မယ်เนาะအစ္စရေးနဲ့ပါလက်စတိုင်းပြစ်ကြခတ်ကြတယ်အဲ့ဒီပါလက်စတိုင်းရဲ့ဟလာဘိုးဘေးတွေပေါ့အခုကျွန်တော်လေ့လာနေတဲ့အရာကရှန်ဆုံကအစ္စရေးလူမျိုးเนาะဒီအခုရှန်ဆုံတို့နဲ့ပြဿနာတက်နေတဲ့ဖိလိတိတွေကတော့ဗာလဲဆိုရင်ယနေ့မှာကမ္ဘာပေါ်မှာပါလက်စတိုင်းဆိုပြီးတော့မှနာမည်ကြီးနေတဲ့အစ္စရေးလူမျိုးကိုအမြဲတမ်းရန်ဆောင်နေတဲ့အဖွဲ့တွေရဲ့ဘိုးဘေးတွေဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးဖြစ်တဲ့အခါမှာဘုရားသခင်ကဘာလုပ်လဲဆိုရင်တရားသူကြီးမဆာခန်းကြီး73အပိုက်ငယ်2မှာဒန်အမျိုးဇောရာမြို့သားမာနော်အမိရှိသောသူတစ်ယောက်ရဲ့မိသားစုကနေမိသားစုလို့ပြောတဲ့အခါမှာသူတို့ဇနီးမောင်နှံပေါ့သားသမီးတော့မထွန်းကားဘူးသူတို့ဇနီးမောင်နှံ2ယောက်နော်သူဇနီးတွေကမြုံနေတယ်သားသမီးယတနာမထွန်းကားဘူးသူတို့နေတဲ့ဇောရာမြို့ဆိုတာကျွန်တော်မြဝတီတို့တာချီလိတ်တို့နော်တမူးတို့မူဆယ်တို့လိုနယ်စပ်မြို့လေးဖြစ်ပါတယ်နော်ဟုတ်ပဲနိုင်ငံနဲ့ဒီဘက်နိုင်ငံရဲ့နယ်စပ်မှာယဉ်ကျေးမှုတွေရောထွေးနေတဲ့နော်လူမျိုး2မျိုးရောထွေးနေထိုင်နေတဲ့နေဆက်မြို့လေးမှာနေထိုင်တဲ့သာသမီယတနာမထွန်းကားတဲ့ဇနီးမောင်နှံ2ယောက်ရဲ့အသက်တာထဲကနေဘုရားသခင်ကရှန်ဆုံဆိုတဲ့ဣသရေလလူမျိုးတွေကိုဖိလိတိလက်ကနေကယ်တင်မဲ့တရားသူကြီးကိုဘုရားရှင်ကပေါ်ထွက်စေတာဖြစ်ပါတယ်ဆိုတော့ဒီကျွန်တော်ရဲ့တရားဟောချက်ခေါင်းစဉ်ကိုကျွန်တော်ဘယ်လိုပေးထားလဲဆိုရင်ရှန်ဆုံသို့မဟုတ်ရေရွယ်ချက်ဖြစ်မောင်းနှင်ခံရသူဆိုပြီးတော့မှတရားသူကြီးမဆာခန်းကြီး73အပိုက်ငယ်1ကနေ25အတွင်းကိုကျွန်တော်ဝေငှသွားမှာဖြစ်ပါတယ်ဒီရှန်ဆုံကိုနာမည်မှဲ့တာကတော့အပိုက်ငယ်24မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်အတိအကျတော့ကျွန်တော်မပြောတတ်ဘူးအဲ့ဒီခေတ်တုန်းကဘုရားသခင်ရဲ့ဗျာဒိတ်တော်နဲ့ထူးထူးခြားခြားမွေးလာတဲ့သူအများစုဟာမွေးလာတဲ့ကလေးနာမည်ကိုမှဲ့ဖို့ရန်အတွက်ဘ
ရားသခင်ကကောင်းကင်တမန်ကိုဆေလွတ်ပြီးသတင်းစကားပြောကြားကြတဲ့ကနာမည်ပေးလေးရှိတယ်ဒီနေရာမှာတော့ရှန်ဆုံနာမည်ကကောင်းကင်တမန်မှဲ့လားပါလားကျွန်တော်အတိအကျမတွေ့ရပေမဲ့သူဒါလည်းကောင်းကင်တမန်မှဲ့ခဲ့တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ရှန်ဆုံဆိုတဲ့နာမည်ရဲ့အတိတ်ဘက်က sunny ပြီးရင် rising sun sunny ဆိုတာဒီကျွန်တော်တို့ဝီလမ်မက်ဒေါနာစာအုပ်ကိုဘာသာပြန်တဲ့ဒီမြန်မာစာရေးဆရာကတော့ sunny ဆိုတာကိုဘယ်လိုဘာသာပြန်လဲဆိုရင်နေကလေးတဲ့နော်ကျွန်တော်ဖတ်တဲ့စာအုပ်တုပ်မှာတော့ရှန်ဆုံရဲ့အတိတ်ဘက်ကို rising sun ဆိုတာတက်နေဝန်းဆိုတာအားလုံးသိပါတယ်မနေ့စောစောကနေစထွက်လာပြီးတော့ဒီနေ့လယ်12နာရီမတိုင်ခင်တောက်လျှောက်အရှိန်နဲ့တက်လာတဲ့နေကိုရင်ညွှန်းတာဖြစ်တယ်ဒါရှန်ဆုံကဟလာအမောင်ထုဖုံးလွှမ်းခြင်းခံနေရတဲ့သူတို့ဘာရဲ့လက်အောက်မှာကျွန်ပြုတ်ခံနေရတဲ့အစ္စရေးလူမျိုးတွေကိုကယ်လွှတ်ဖို့အတွက်အမောင်ထဲမှာထွန်းလင်းလာတဲ့နေကလေးတစ်စင်းတနည်းအားဖြင့်ဣသေလလူမျိုးတွေကိုအလင်းပေးမဲ့သူရဲကောင်းတစ်ယောက်တရားသူကြီးတစ်ယောက်လို့ပြောရင်လည်းမမားဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်ကြည့်ရအောင်ကျွန်တော်ရဲ့နံပါတ်1အချက်ကိုကျွန်တော်ဘယ်လိုမှဲ့ထားလဲဆိုရင်ဒီရှန်ဆုံသို့မဟုတ်ရေရွယ်ချက်ဖြစ်မောင်းနှင်ခံရသူဆိုတဲ့ခေါင်းစဉ်ကြီးအောက်မှာဘေးခေါင်းစဉ်နံပါတ်1အနေနဲ့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်ရေရွယ်ချက်၌မွေးဖွားသူရေရွယ်ချက်၌မွေးဖွားသူတရားသူကြီးမဆာခန်းကြီး73အပိုက်ငယ်1ကနေခွန်အတွင်းမှာဖြစ်ပါတယ်ဘာလို့လဲဆိုရင်ရှန်ဆုံသည်လိုအပ်ချက်ရှိနေတဲ့လူတွေအတွက်အပြစ်နဲ့ပြေဝပြီးလိုအပ်ချက်ရှိတဲ့သူတွေအတွက်မွေးဖွားလာတဲ့သူတစ်ယောက်ဖြစ်ပါတယ်ဘုရားရှင်နာမပုံကြည်ပါစေသူမွေးလာတဲ့အခါမှာဣသေလလူမျိုးတွေကဟာလာတပါးမျိုးသားတွေနဲ့ရောနှောပြီးတော့မှမှာယွင်ခြင်းအမှုကိုပြုနေတဲ့အချိန်သူများလက်အောက်မှာကျွန်ခံရပြီးကဲသူမဲ့နေတဲ့အချိန်မှာရှန်ဆုံကမွေးဖွားလာတာဖြစ်တယ်သူရဲ့မွေးဖွားလာခြင်းဟာအပြစ်ထဲမှာရောက်နေတဲ့သူတွေကိုရွေးနှုတ်ကယ်တင်ဖို့လည်းဖြစ်တယ်လို့ညှော်လင့်ချက်မဲ့နေတဲ့ဟာလာလိုအပ်ချက်ရှိနေတဲ့သူ့ရဲ့လူမျိုးတွေကိုကယ်တင်ဖို့ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ရှန်ဆုံသည်ဣသေလလူမျိုးလိုအပ်ချက်ရှိနေတဲ့အစ္စရေးလူမျိုးကိုကယ်တင်ဖို့ဆိုတဲ့ဖခင်သခင်ရဲ့ရည်ရွယ်ချက်ထဲမှာမွေးဖွားလာတဲ့သူတစ်ယောက်ဖြစ်ပါတယ်နော်နောက်ရှန်ဆုံဟာသူ့လူမျိုးကိုကယ်တင်ဖို့ရန်မွေးဖွားလာတယ်နောက်တနည်းပြောမယ်ဆိုရှန်ဆုံဟာအံ့ဩဖွယ်ဖြစ်တဲ့ဖခင်သခင်ရဲ့အကြံအစီတော်အရာလောကထဲမှာလူဖြစ်လာတာဖြစ်ပါတယ်အမှမေးခွန်းမေးစရာရှိတယ်ဒါဆိုရင်ဆရာကြီးရှန်ဆုံတယောက်ပဲဖခင်သခင်ရည်ရွယ်ချက်ထဲမှာမွေးတာလားမြန်မာနိုင်ငံမှာမွေးဖွားတဲ့ကျွန်တော်ကျမတို့ကောဖခင်သခင်ရည်ရွယ်ချက်ထဲမှာမွေးဖွားတာမဖြစ်နိုင်ဘူးလားကျမ်းစာပေါ်အခြေခံပြီးကျွန်တော်ပြောပြရစီကဘာပေါ်မှာရှိတဲ့လူသားတိုင်းနော်ယုံကြည်သူပဲဖြစ်ဖြစ်မယုံကြည်သူပဲဖြစ်ဖြစ်မွေးဖွားလာတဲ့လူသားတိုင်းဟာဖခင်ရဲ့အကြံစီတော်အောက်မှာဖခင်ရဲ့အလိုတော်ထဲမှာဖခင်သခင်ရဲ့ရည်ရွယ်ချက်အဖို့လို့ငါမွေးဖွားလာတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်မလို့ကျွန်တော်ပြောမယ်ဆိုလို့ရှိရင်သင်ဘယ်သူဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်အသက်ကြီးအသက်ငယ်ပညာတက်ပညာမတက်ငွေကြေးဥစ္စာပြည့်စုံမပြည့်စုံသင်မိသူဖြစ်ဖြစ်ဖခင်သခင်ရဲ့ရည်ရွယ်ချက်ထဲမှာသင်နဲ့ကျွန်ုပ်ရှိနေတာဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေထပ်ပြောပြရစီသင်ဘယ်မှာနေအမေရိကန်လိုခင်မီဖွံ့ဖြိုးတိုးတက်တဲ့အနောက်တိုင်းနိုင်ငံကြီးမှာပဲနေကျွန်တော်မြန်မာပြည်လိုအာရှတိုက်မှာနော်စီးပွားရေးအရာပဲဖြစ်ဖြစ်ဒီဖွံ့ဖြိုးတိုးတက်မှုအရာပဲဖြစ်ဖြစ်ရုန်းကန်နေရတဲ့စိုင်ပြိုင်တိုက်လန်နေရတဲ့ကျွန်တော်တို့လိုနိုင်ငံလေးပဲဖြစ်ဖြစ်ဘယ်နိုင်ငံမှာပဲမိတ်ဆွေဟာလာရှိနေဘယ်နိုင်ငံမှာပဲမိတ်ဆွေရောက်နေမိတ်ဆွေရဖခင်သခင်ရဲ့ရည်ရွယ်ချက်ထဲမှာရှိနေတဲ့လူသားတစ်ယောက်ဆိုတာဘယ်တော့မှမမေ့ပါနဲ့လူတွေအထင်ကြီးတဲ့နေရာမှာမိတ်ဆွေမရှိရလို့မိတ်ဆွေရဖခင်သခင်ရည်ရွယ်ချက်အပြင်ကိုရောက်သွားတာမဟုတ်ဘူးနော်မိတ်ဆွေကိုယ်တိုင်စိတ်ကြည်နပ်တဲ့နေရာမှာမရှိတဲ့အတွက်ကြောင့်မိတ်ဆွေရဖခင်သခင်ရဲ့ရည်ရွယ်ချက်အပြင်ဘက်ကိုရောက်သွားတာမဟုတ်ဘူးမိတ်ဆွေရဘလို့အနေထားမျိုးနဲ့ရှိနေပါလိမ့်စေမိတ်ဆွေနဲ့ကျွန်တော်ဟာဖခင်သခင်ရဲ့အလိုတော်ထဲမှာရှိနေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်နံပါတ်1ကိုပြန်ပြောမယ်ဆိုရှန်ဆုံသည်ရေပဲချက်၌မွေးဖွားတဲ့သူဖြစ်တယ်
ဘာရွယ်ချက်လဲမြုံနေတဲ့မာနော်တို့ဇနီးမောင်နှံကိုမျောလင့်ချက်ပေးဖို့မြုံနေတဲ့ဣသရေလနိုင်ငံကိုမျောလင့်ချက်ပေးဖို့ရန်ရည်ရွယ်ချက်နဲ့ရှန်ဆုံဟာလူလောကထဲမှာလူသားတစ်ယောက်အနေနဲ့ရောက်ရှိလာတာဖြစ်ပါတယ်ဘုရားရှင်နာမတားရေးပုံကြည့်ပါစေကျွန်တော်ပြန်ပြောမယ်တကယ်တော့ရှန်ဆုံမိဘနှစ်ပါးဟာမျောလင့်ချက်မဲ့နေတဲ့သူတွေဖြစ်ပါတယ်ကျွန်တော်မကြာခဏပြောမှုပါတယ်အစ္စရေးလူမျိုးတွေကိုကျွန်တော်တို့လေ့လာတဲ့အခါမှာသူတို့လူမျိုးထဲမှာဒီလိမ်မိုင်းဆိုင်ရာခွဲခြားမှုရှိတာအမျိုးသားနဲ့အမျိုးသမီးရင်ပေါင်တန်းလာရင်အစ္စရေးလူမျိုးတွေမှာအမျိုးသားသည်အမျိုးသမီးထက်ဟာလားအရှိရောက်တာဖြစ်ပါတယ်အမျိုးသမီးအချင်းချင်းထဲမှာတော့မှအိမ်တောင်ရက်သားကြတဲ့အမျိုးသမီးနဲ့အိမ်တောင်ရက်သားမကြတဲ့အမျိုးသမီးရင်ပေါင်တန်းလာရင်အိမ်တောင်ရက်သားကြတဲ့အမျိုးသမီးကပို့ပြီးတော့မှတာလွန်တာဖြစ်ပါတယ်အိမ်တောင်ရက်သားကြတဲ့အမျိုးသမီးအချင်းချင်းထဲမှာလဲသားသမီးယတနာထွန်းကားသောအမျိုးသမီးနဲ့သားသမီးယတနာမထွန်းကားသောအမျိုးသမီးရှင်လာပြန်ရင်သားသမီးယတနာထွန်းကားသောအမျိုးသမီးကပို့ပြီးတာသွားပြန်ကောကဲသားသမီးယတနာထွန်းကားတဲ့အမျိုးသမီးအချင်းချင်းထဲမှာသားယောက်ျားလေးတွေမွေးတဲ့အမျိုးသမီးနဲ့သမီးမိန်းကလေးကြီးပဲမွေးတဲ့အမျိုးသမီးရင်ပေါင်တန်းလာရင်သားယောက်ျားလေးတွေမွေးတဲ့အမျိုးသမီးတွေကသမီးမိန်းကလေးကြီးပဲမွေးတဲ့အမျိုးသမီးတဲ့သူကပို့ပြီးတော့မှတာလွန်သွားတာဖြစ်ပါတယ်ဆိုတော့ရှာစုံမိဘနှစ်ပါးနေရာမှာနေကြည့်ပါကျွန်တော်မကြာခဏတရားဟောတဲ့ခါမှာပြောပါတယ်ဣသရေလလူမျိုးမှာကိုဝင်ဖြတ်ချတာဘယ်တော့မှမရှိဘူးဣသရေလလူမျိုးမှာသားသမီးမလိုချင်တဲ့အတွက်ကြောင့်နော်တရေသားဆေးတွေတုံးပြီးတော့မှသားသမီးမရဘူးစီးတယ်တားတယ်ဆိုတာလုံးဝမရှိဘူးဣသရေလလူမျိုးမှာမွေးထားပြီးသားကိုယ့်ရဲ့သားသားမိမိတွေကိုဆေးရုံမှာပစ်ထားခဲ့တာအမိုက်ပုံမှာသွားပစ်တာမိဘမဲ့ဂေဟာအရှိမတထေးအိမ်အကြီးကြီးတစ်လုံးရဲ့အရှိမဟာလာချင်းတောင်းလေးမှာထက်ဟာလာတစ်တာလေးထဲမှာစက္ကူဘူးဖာလေးထဲမှာထည့်ပြီးတော့မှဟာလာကလေးရဲ့မွေးတက်ကရစ်တွေကလေးရဲ့နာမည်တွေရေးပြီးတော့သွားထားတာမျိုးမဟုတ်ဘူးဣသရေလလူမျိုးကသားသမီးကိုထာဝရဘုရားဆုချလို့ပေးသနာတဲ့အမွေဥစ္စာလို့သတ်မှတ်တဲ့အတွက်ကြောင့်သားသမီးကိုရသလောက်ယူတယ်ဒါကြောင့်ကျွန်တော်တို့တစ်ခါကတင်စားပြီးပြောလေဣသရေလအမျိုးသမီးတွေကရှင်မွေးလို့နေများဖြစ်နေမလားမသိဘူးကလေးတွေရမ်းများတာ哦သူတို့ family မှာသားသမီးကကျွန်တော်ထင်တယ်တစ်ယောက်နှစ်ယောက်တောင်မဟုတ်ဘူးကလေးတွေအများကြီးဣသရေလမိန်းကလေးတွေက16နှစ်လောက်ဆိုအိမ်အောင်ကြတယ်ဗျစဉ်းစားကြည့်အသက်45လောက်ထိပဲသားသမီးမွေးအောင်တော့နှစ်နှစ်တစ်ယောက်နှုန်းနဲ့မိတ်ဆွေတွက်ကြည့်လိုက်နဲတဲ့သားသမီးမဟုတ်ဘူးနော်သူတို့ကသားသမီးကိုထာဝရဘုရားဆုချလို့ပေးသနာတဲ့အမွေဥစ္စာလို့သတ်မှတ်တဲ့အတွက်ကြောင့်သားသမီးကိုရသလောက်ယူတယ်အဲ့သားသမီးကိုရသလောက်ယူနေတဲ့လူမှုအတိုင်းဝိုင်းထဲမှာသားသမီးလိုချင်ပါလက်နဲ့မာနော်တို့ဇနီးမောင်နှံကသားသမီးမထွန်းကားတာဖြစ်ပါတယ်သူတို့ဘဝစဉ်းစားကြည့်ဘလောက်ဝမ်းနည်းစရာကောင်းမလဲနော်သူတို့နှစ်ယောက်စဉ်းစားကြည့်ပြောချင်တာသူတို့မာနော်ရဲ့ဇနီးတဲ့မြုံနေတယ်တနည်းအားဖြင့်ပြောမယ်ဆိုရင်သူတို့မှာအနာဂတ်ပျောက်နေတယ်သူတို့မှာမျောလင့်ချက်မဲ့နေတယ်ဖျားသခင်ကမာနော်တို့မိသားစုမြုံတယ်လို့မာနော်တို့မိသားစုနဲ့တစ်ချိန်တည်းတစ်ပြိုင်တည်းမှာမြုံနေတဲ့နောက်ထပ်မိန်းမတစ်ယောက်ရှိတယ်အဲ့ဒီမိန်းမကတော့တကယ်ဗဂတိအသွေးအသားနဲ့အမျိုးသမီးမဟုတ်ဘဲနဲ့ဣသရေလတိုင်းပြည်ဖြစ်ပါတယ်ဣသရေလတိုင်းပြည်ဆိုတဲ့မိခင်ကြီးသည်လည်းသားသမီးယတနာမထွန်းကားနိုင်ခဲ့တာနှစ်ပေါင်း40ရှိသွားပြီဖြစ်ပါတယ်ကျွန်တော်တို့နိုင်ငံကိုအများအားအများဖြစ်တင်စားရင်ဘယ်လိုတင်စားလဲအမိနိုင်ငံလို့တင်စားတာเนาะတချို့ရုရှားတို့ဘာတို့ကတော့အဖနိုင်ငံဒါရုရှားတို့ဘာတို့ကတော့ပုံစံတစ်မျိုးပေါ့ဒါပေမဲ့အများဖြစ်တော့ကျွန်တော်တို့အများအားပြောတာပါလဲအမိမြေအမိမြေအမိမြေလို့ပြောတာเนาะကျွန်တော်မျက်စိထဲမှာရှင်ပြီးမြင်စေချင်တယ်ရှမ်းဆုံးအမိမြုံတယ်လို့ဣသရေလနိုင်ငံလည်းမြုံနေတယ်เนาะဣသရေလနိုင်ငံကဘာသားသမီးတွေမမွေးဖွားဘူးလဲဣသရေလနိုင်ငံဟာတန့်ရှင်းချင်းသားသမီးမမွေးဖွားနိုင်တာအတော်ကြာခဲ့ပြီဆိုလိုချင်တာပါလေဣသရေလလူမျိုးတွေသည်တပားအမျိုးသားတွေကျွန်ပြုတ်ခြင်းကိုခံရတဲ့အတွက်ကြောင့်တပားအမျိုးသားတွေရဲ့ထုံးစံဓလေ့အောက်မှာသူတို့သွားလာကျင်လည်ရင်းကျွန်တော်ထင်တယ်မညီတဲ့တဘိုးတွေထမ်းမယ်တပားအမျိုးသားဖျားတွေကိုပူဇော်ပတ်ပမယ်ဣသရေလလူမျိုးကနှစ်ပေါင်း40အတွင်းမှာကျွန်တော်မြင်ပါတယ်တန့်ရှင်းချင်းသားသမီးဆိုတဲ့ဖျားသခင်အလိုတော်အတိုင်းမိမိတို့ဣသရေလလူမျိုးတွေရဲ့နေ့စဉ်အသက်တာကိုတီးတန့်ဖယ်ထားတဲ့အယောနောကင်းတဲ့တီးခြားနေခြင်းအသက်တာနဲ့အသက်မရှင်ခဲ့တာတော်တော်ကြာနေပြီ
ဒါကိုဝင်ကြီးပိုင်းဆိုင်ရာမှာတင်စားပြီးပြောမယ်ဆိုရင်ဣသရေလအမိနိုင်ငံသည်တန့်ရှင်းခြင်းသားသမီးတွေကိုမမွေးဖွားနိုင်တာနှစ်ပေါင်း40လောက်ကြာခဲ့ပြီဣသရေလမျိုးတန့်ရှင်းခြင်းသားသမီးမမွေးနိုင်တာနှစ်ပေါင်း40မြုံနာကြာလာပြီပြီးတော့ဘာဖြစ်လဲဣသရေလနိုင်ငံမှာဝမ်းမြောက်ခြင်းသားသမီးမမွေးဖွားနိုင်တာနှစ်အတော်တန်ကြာခဲ့ပြီစဉ်းစားကြည့်လေနော်တိုင်းတစ်ပါးကကိုယ်နိုင်ငံကိုဂျုံပြုတ်တယ်ဆိုတော့စဉ်းစားကြည့်မစားသာဘူးတစ်ချိန်လုံးညှင်းဆဲခံနေရမှာလမ်းသွားရင်းနဲ့ကိုကြည့်လိုက်တဲ့အကြည့်ကနည်းနည်းများဆူးရှသွားတယ်ဆိုရင်ဟိုကခေါ်ပြီးတော့မှကိုယ်ကိုနရင်အောင်မှာနော်လက်သီးနဲ့ထိုးရင်ထိုးမှာမင်းတို့ငါတို့ဖိလိတိလူမျိုးတွေကိုဘာလို့ဟာလာအကြည့်ချင်းစုံရတာလဲပြန်ကြည့်ရတာကျွန်တော်စနေဣသေလလူမျိုးတွေကမျက်လွှာလေးတွေချပြီးတော့လမ်းသွားရင်တော့မှဖိလိတိလူမျိုးတွေနဲ့မရင်ဆိုင်ရတဲ့ပုံစံမျိုးဖြစ်နိုင်တယ်ကျွန်တော်စနေမဖြစ်မနေအိမ်ပြင်ထွက်ဖို့လိုလို့သာအိမ်ပြင်ထွက်မယ်ဗျာအစ္စရေးလူမျိုးတွေကဖြစ်နိုင်ရင်တနေရာနဲ့တနေရာတော့ခရီးသွားချင်မှာမဟုတ်ဘာလို့လဲဖိလိတိလူမျိုးတွေရဲ့ကျွန်ပြုထားတဲ့ကာလဒါကြောင့်ကျွန်တော်ထင်တယ်ဝမ်းမြောက်မှာတော့မဟုတ်ဘူးဒါကြောင့်နှစ်ပေါင်း40အတွင်းမှာဣသေလလူမျိုးတွေကမြုံနေတယ်ဘာလို့လဲဝမ်းမြောက်ခြင်းယတနာဝမ်းမြောက်ခြင်းသားသမီးဒါကျွန်တော်တင်စားပြီးပြောတာမမွေးနိုင်ဘူးဣသရေလလူမျိုးတွေမပျော်နိုင်ဘူးမရွှင်လန်းနိုင်ဘူးနောက်ဣသရေလလူမျိုးတွေငြိမ်သက်ခြင်းသားသမီးမမွေးဖွားနိုင်ဘူးဟိုနားသွားလဲကြောက်ရဒီနားသွားလဲကြောက်ရဟိုဟာဖြစ်မလားနေ့လဲနေ့မှုလို့ကြောက်ရညလဲညမှုလို့ကြောက်ရနော်စိုးရင်ပူပန်မှုတွေကြီးပဲနော်နောက်ဣသရေလလူမျိုးတွေကြွယ်ဝခြင်းသားသမီးလည်းမမွေးနိုင်ဘူးသူတို့ရဲ့လေယာကောက်တဲ့တလင်းတွေရန်သူကအမြဲတမ်းလာပြီးတော့မှအနိုင်ကျင့်ပြီးလူယူမယ်နော်သူတို့မှမသေးယုံနော်ကိုယ်တိုင်ကိုလက်နဲ့ကိုစိုက်ပြီးတော့မှမဝရေစာစားရတဲ့ဘဝရန်သူကဘာမှမစိုက်မပြိုးဘဲနဲ့အချိန်တန်ရင်ကိုလေခွက်ကိုရောက်လာကိုစပြည့်ဥယျင်ခြံကိုရောက်လာကိုတင်မောတဖန်းပင်ရှိတဲ့နေရာရောက်လာပြီးလူယူသွားတာဝမ်းနေဖို့တော့ကောင်းတယ်နော်ဒါကြောင့်သူတို့မှကြွယ်ဝခြင်းမရှိဘူးဣသရေလမျိုးတွေအိမ်ကိုသွားကြည့်လိုက်ကျွန်တော်ထင်တယ်အိမ်တိုင်းလူကချွတ်တက်ပဲဖြစ်မယ်ဘာလို့လဲတပားမျိုးသားတွေကသူတို့ကိုအနိုင်ကျင့်ပြီးတော့မှသူတို့ရဲ့ရွှေငွေဥစ္စာဟာလာကြောက်တံပရမများတွေသူတို့ရဲ့ဟာလာစားနပ်ရိက္ခာတွေလူနေတာနောက်ဣသရေလလူမျိုးအောင်မြင်ခြင်းမမွေးဖွားနိုင်ဘူးကြုံပြုတ်ခံထားရတာလေဣသရေလလူမျိုးကအမီးဖြစ်နေပြီးဖိလိတိလူမျိုးတွေကဥကောင်းဖြစ်နေတာသူများရဲ့နောက်မီးဆွဲနော်သူများရဲ့အုပ်ချုပ်မှုအောက်မှာနေရတယ်အောင်မြင်ခြင်းဆိုတာဟာလာဘလူမန်းတော်မှာဣသရေလလူမျိုးကမသိနိုင်တော့တဲ့အနေအထားနောက်ဣသရေလလူမျိုးမမွေးဖွားနိုင်တာပါလေလွတ်မြောက်ခြင်းမမွေးဖွားနိုင်တာကြာခဲ့ပြီလွတ်မြောက်ခြင်းသားသမီးလွတ်လပ်မနေရတော့ဘူးကျွန်တော်ထင်တယ်လူစုလူဝေးနဲ့နေမယ်ဆိုလဲအပြစ်တင်ခံရမယ်အစ္စရေးလူမျိုးယောက်ျားတွေ50ယောက်လောက်ဒီခေတ်လိုလက်ဖက်ဆိုင်မှာထိုင်မယ်ဆိုလဲဖိလိတိစစ်တပ်တွေကလာပြီးတော့မှလူစုခွဲမှာနော်သွားချင်တဲ့နေရာမသွားရလာချင်တဲ့နေရာမလာရလှုပ်ချင်တဲ့အလုပ်မလုပ်ရနော်ကိုယ်အိမ်ဒီမှာကျွန်တော်ထင်ပါတယ်ဘာသာရေးအခမ်းအနားတွေကျေးဇူးတော်ချီးမွမ်းပွဲတွေလုပ်လို့လူတွေစုဝေးတယ်ဆိုရင်လည်းပြဿနာရှိတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာဣသရေလလူမျိုးတွေလည်းမြုံနေတယ်မာနော်မိန်းမလည်းမြုံနေတယ်ဒါကြောင့်မြုံနေတဲ့မာနော်မိန်းမကိုသားယတနာပေးတယ်လို့ဖယားသခင်ကမာနော်မိသားစုမှာရလာတဲ့သားယတနာအဖြစ်ဣသရေလလူမျိုးတွေရဲ့နှစ်ပေါင်း40မြုံနေတဲ့ဟာလာယောဂါကိုရှန်ဆုံကနေတဆင့်ဖယားသခင်ကကုသပေးဖို့ရန်ကြီးမားတဲ့ရည်ရွယ်ချက်နဲ့ဖယားသခင်ကစီစဉ်တာပဲဖြစ်ပါတယ်ဒါကြောင့်ရှန်ဆုံသည်ဖယားသခင်ရဲ့ရည်ရွယ်ချက်၌မွေးဖွားလာတဲ့သူတစ်ယောက်ဖြစ်တယ်။ဘာရည်ရွယ်ချက်လဲဣသရေလလူမျိုးကိုကယ်နှုတ်တဲ့သူဖြစ်ရမယ်။ဣသရေလလူမျိုးကိုမျှော်လင့်ချက်ပြန်ပေးတဲ့သူဖြစ်ရမယ်။ဣသရေလလူမျိုးကိုအောင်မြင်ခြင်းပေးသောသူဖြစ်ရမယ်။ဣသရေလလူမျိုးကိုဝမ်းမြောက်ခြင်းတန်ရှင်းခြင်းလွတ်မြောက်ခြင်းကြွယ်ဝခြင်းအောင်မြင်ခြင်းဆိုတဲ့ခတ်သိမ်းသောကောင်းကြီးမင်္ဂလာတွေကိုပေးသောသူတစ်ယောက်အနေနဲ့ဖယားသခင်ကရှန်ဆုံကိုအသုံးပြုဖို့ရည်ရွယ်ချက်ရှိနဲ့ဣသရေလနိုင်ငံမှာဖယားသခင်ကမွေးဖွားခိုင်းတာဖြစ်ပါတယ်ဒီနေ့မိတ်ဆွေနဲ့ကျွန်တော်တို့ဟာကောင်းကြီးမင်္ဂလာရဲ့အရင်းမြစ်မဟုတ်ပါဘူးကျွန်တော်တို့ဟာအောင်မြင်ခြင်းရဲ့အရင်းမြစ်မဟုတ်ပါဘူးကျွန်တော်တို့ဟာဝမ်းမြောက်ခြင်းရဲ့အရင်းမြစ်လည်းမဟုတ်ပါဘူးတန်ရှင်းခြင်းရဲ့အရင်းမြစ်လည်းမဟုတ်ပါဘူးကြွယ်ဝခြင်းရဲ့အရင်းမြစ်လည်းမဟုတ်ပါဘူးတကယ်တော့ခတ်သိမ်းသောဓမ္မမင်္ဂလာအပေါင်းတို့ရဲ့အရင်းမြစ်ဟာယေရှုခရစ်တော်ဘုရားဖြစ်ပါတယ်ဟာလေလုယာဒါပေမဲ့ခရစ်တော်ကိုကျွန်တော်တို့ကိုဘုရားသခင်ကပေးပြီးကောင်းကင်မခေါ်သေးဘဲနဲ့အပြစ်ဒုစရိုက်နဲ့ပြည့်ဝနေတဲ့ကမ္ဘာလောကကြီးမှာယုံကြည်သူတယောက်အနေနဲ့ဘုရားသခင်ကကျွန်တော်တို့ကိုအသက်ရှင်ခွင့်ပေးထားခြင်းဟာဣသရေလလူမျိုးတွေဒီရှန်ဆုံကနေတဆင့်မျှော်လင့်ချက်ရတယ်လို့ကျွန်တော်တို့ကနေတဆင့်ဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာများသည်လောကသားများတို့အပြစ်သားများတို့တ
တဖန်ပြန်လဲစီစဉ်ပြီးတော့မှလောကသားများအပြစ်သားများအားဖျားသခင်ရဲ့ထာဝရအကြံစီတော်ထဲမှာရှိတဲ့ဟာလားမင်္ဂလာရှိတဲ့မျှော်လင့်ရာအသက်ရှင်သောမျှော်လင့်ရာကိုကျွန်တော်တို့မှတဆင့်ကျွန်တော်တို့အားဖြင့်ပေးဖို့ရန်ဘုရားသခင်ကရည်ရွယ်ချက်ရှိနဲ့ကျွန်တော်တို့ကိုဒီကဘာမြေကြီးပေါ်မှာပထမကြိမ်မွေးဖွားခြင်းအတွေ့အကြုံတော်၎င်းဒုတိယကြိမ်မွေးဖွားခြင်းအတွေ့အကြုံတော်၎င်းပေးပြီးတော့မှလူဖြစ်ခွင့်ပေးထားရဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နားရှိတော်သူမိဒီကကြားပါစေဒါကြောင့်ချစ်တော်မိတ်ဆွေရှမ်းဆုံးသည်ဖခင်ရဲ့ရည်ရွယ်ချက်ထဲမှာမွေးဖွားတယ်လို့မိတ်ဆွေနဲ့ကျွန်တော်ဒီလဲဖခင်ရဲ့ရည်ရွယ်ချက်ထဲမှာမွေးဖွားတယ်ဆိုတာမိမိကိုယ်ကိုမိမိဘယ်တော့မှမမေ့သွားပါနဲ့ဒါကြောင့်ကိုဟလာအစွန့်ပစ်ကံလို့ခံစားတဲ့အချိန်တိုင်းမိသားစုမှာအသုံးမဝင်တဲ့သူလို့ခံစားမိတိုင်းအဖွဲ့အစည်းမှာအသုံးမကျတဲ့သူလို့ခံစားမိတိုင်းကိုလူပိုကြီးတယောက်ပါငါဟာစံကုန်မြေလေးများဖြစ်နေလားငါအသက်ရှင်နေတာဘဒုမှအကျိုးမပြုဘူးလို့မိတ်ဆွေခံစားမိတဲ့အချိန်တိုင်းမှာဒီနှုတ်ကပတ်တော်တတိယစေခြင်းတယ်မိတ်ဆွေလူဖြစ်နေရတာဒီပင်လေဖခင်ရဲ့ရည်ရွယ်ချက်ထဲမှာဖြစ်တယ်မိတ်ဆွေယုံကြည်သူဖြစ်ခွင့်ရနေသည်ကသာပင်လေဖခင်ရဲ့ရည်ရွယ်ချက်ထဲမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်မိတ်ဆွေလောကသားတစ်ယောက်အနေနဲ့လောကထဲရောက်လာတာလေရည်ရွယ်ချက်ထဲမှာဖြစ်တယ်လို့ဖခင်သားဖြစ်ပြီးလောကထဲမှာဆက်လက်အသက်ရှင်နေရတာလေဖခင်သခင်ရဲ့ရည်ရွယ်ချက်ထဲမှာပဲဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ပထမချက်ကိုကျွန်တော်နှိကုံးချုပ်မယ်ဆိုရင်မျော်လင့်ချက်မဲ့သောမိသားစုကိုမျော်လင့်ချက်ပေးခြင်းအဖြစ်မျော်လင့်ချက်မဲ့နေတဲ့ဣသရေလလူမှုအတိုင်းဝိုင်းကိုဖခင်သခင်ကမျော်လင့်ချက်နဲ့ပြည့်စုံစေဖို့ဖြစ်ပါတယ်အတိတ်ကာလကယေရှုခရစ်တော်ကိုမရခင်တုန်းကမျော်လင့်ချက်မဲ့နေတဲ့ကျွန်တော်တို့ကိုဖခင်သခင်ကသားတော်အဖြစ်မျော်လင့်ချက်ပေးခြင်းသည်လောကမှာမျော်လင့်ချက်မဲ့နေတဲ့လောကီသားတွေကိုကျွန်တော်တို့ကနေတဆင့်ဧဝံဂေလိတရားထဲမှာပါလာတဲ့မျော်လင့်ချက်ရောင်ကြီးတွေကိုပတ်ဝန်းကျင်မှာထွန်းလင်းဖို့ဖခင်သခင်ကစီစဉ်ထားတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေကဲဒုတိယချက်ကိုသွားရအောင်ဒုတိယတစ်ချက်ကတော့တရားသူကြီးမတ်စာအခန်းကြီး73အပိုက်ငယ်8ကနေ24အတွင်းကိုကျွန်တော်ဖော်ပြခြင်းပါတယ်8ကနေ24အဲ့ဒါကိုတော့ကျွန်တော်ဘေးကောင်းစဉ်အနေနဲ့ဘယ်လိုပေးထားလဲဆိုရင်ရည်ရွယ်ချက်၌ကြီးထွားသူတစ်ကနေ9မှာတော့ရှမ်းဆုံးသည့်ရည်ရွယ်ချက်ထဲမှာမွေးဖွားလာတဲ့သူဆိုတာကျွန်တော်ရှင်းလင်းဖော်ပြပြီးပြီဖြစ်ပါတယ်ကဲ8ကနေ24အရာတော့ရှမ်းဆုံးဟာရည်ရွယ်ချက်၌ကြီးထွားတဲ့သူကြီးပွားတဲ့သူကြီးပြင်းနေတဲ့သူကြီးပြင်းလာတဲ့သူဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီကျွန်တော်ဒီနေ့အပိုက်ငယ်ကျွန်တော်တို့3လောက်ကနေ9အတွင်းပေါ့စောစောကတော့ကျွန်တော်မပြောခဲ့ဘူးဒုတိယအချက်မှာပြောဖို့ကျွန်တော်ခြံထားခဲ့တာဖြစ်ပါတယ်အဲ့ချိန်မှာကောင်းကင်တမန်ကရှန်ဆုံရဲ့မိခင်ဖြစ်လာမဲ့အမျိုးသမီးစီမှာရောက်လာပြီးမာနော်ရဲ့ဇနီးစီမှာရောက်လာပြီးတော့သားယောက်ျားမွေးမယ်ဆိုတဲ့အကြောင်းပြောတယ်ပြောရုံတမကဘာပြောလဲဒီသားယောက်ျားဟာမိခင်ရဲ့ဝမ်းကလေးကနေသပင်ရိတ်ချင်းကိုမခံရတဲ့ဖျားသခင်အတွက်တီးတန့်ဖယ်ထားခြင်းခံရတဲ့နာဇရိလူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်ဒီကလေးလေးကိုကိုဝင်ဆောင်ထားသောမိခင်သည်ဘာစည်းကမ်းတွေလိုက်နာဖို့လိုလဲဆိုရင်မိခင်ကိုသူပြောတဲ့စကားနော်တို့ဖြစ်ဖြစ်တတိပြုလို့စပြည့်ရည်ကိုမတောက်နှင့်သေရည်သေရက်ကိုမတောက်နှင့်မစင်ကြယ်သောအစာကိုမစားနှင့်ဒါမိခင်လုပ်တဲ့သူစောက်ထင်ရမယ်ဟာနော်မိခင်ကိုမှားထားပြီးသားမင်းစပြည့်ရည်လည်းမတောက်နဲ့သေရက်လည်းမတောက်နဲ့မစင်ကြယ်တဲ့အရာကိုလည်းမစားနဲ့စည်းကမ်းပေးထားဘာလို့လဲမင်းပိုက်ထဲမှာပရိသေတွေဆွဲကပ်လာတဲ့ကလေးဟာဖျားသခင်တွေတသက်လုံးမွေးတဲ့နေ့ကနေသေတဲ့နေ့အထိနော်ဖျားသခင်တွေတီးတန့်ဖယ်ထားတဲ့နာဇရိလူတန်ရှင်းသူတယောက်ဖြစ်တဲ့အတွက်ကြောင့်တန်ရှင်းသူကိုကိုဝင်ဆောင်တဲ့မိခင်ကိုယ်တိုင်ဒီအစားတောက်တဲ့အခါမှာတန်ရှင်းခြင်းနဲ့ပတ်သက်တဲ့စီးကင်းစီကန်းတွေကိုလိုက်နာဖို့လိုအပ်တယ်ဆိုပြီးတော့မှဖော်ပြတာဖြစ်ပါတယ်အဲ့ဒါနဲ့ကျမ်းစာမှာကျွန်တော်ဗာတွေ့ရလဲဆိုရင်အပိုင်ငယ်6ကနေ9မှာသူခင်မွန်းတဲ့ရောက်လာတဲ့အခါမှာဒီအတွေ့အကြုံကိုသူခင်မွန်းတဲ့ကိုပြောပြတယ်နော်ကျွန်တော်ဖတ်ပြမယ်အပိုင်ငယ်9မှာသူကလည်းကောင်းကင်တမန်ပြောတဲ့စကားကိုမာနော်မိန်းမကမာနော်ကိုပြန်ပြောနေတာဖြစ်ပါတယ်တင်သည်ပရိသေတွေယူပြီးတားယောက်ျားကိုဖွားမြင်လိမ့်မည်စပြည့်ကိုမတောက်နှင့်သေသေးကိုမတောက်နှင့်မစင်ကြယ်သောအစာကိုမစားနှင့်အကြောင်းမူကားထိုးတငယ်သည်အမိဝမ်းထဲမှစာ၍သေသောနေ့တိုင်အောင်ဖျားသခင်နာဇိလူဖြစ်မိဟုအကျွန်ုပ်အားမိန့်မွက်ကြောင်းကိုပြောဆိုလေ၏
ကောင်းကင်တမန်လာတော့ကရှန်ဆုံမွေးမဲ့အကြောင်းကောင်းကင်တမန်လာပြောတော့ကသူခင်မွန်းတယ်နဲ့သူဇနီးတယ်အတူတူမရှိဘူးခင်မွန်းတယ်ကကျွန်တော်ထင်တယ်လုပ်ငန်းခွင်မှာရောက်နေပါလိမ့်မယ်ခင်မွန်းတယ်အလုတ်ကပြန်လာတဲ့ခါမှာဇနီးတယ်ကကောင်းကင်တမန်သူ့ကိုပြောတဲ့စကားတွေအားလုံးကိုခင်မွန်းတယ်ကိုလက်ဆင့်ကမ်းပြောပါလိမ့်မယ်အဲ့ချိန်မှာအပိုက်ငယ်၈ရောက်တဲ့ခါမှာထိုအခါမာနော်ကအိုဖျားရှင်ကျွန်ုပ်သည်ဖွားမြင်လက်တန့်သောသူငယ်၌အဘယ်သို့ပြုရမည်ကိုဖျားသခင်ကောင်းကင်တမန်သည်တဖန်လာ၍သွန်သင်စေတော်မူပါဟုသာရဖျားအားတောင်းလျှောက်တော်ရှန်ဆုံရဖခင်ဖြစ်လာမဲ့မာနော်ကသူ့ဇနီးသည်စီကတဆင့်ကြားတဲ့စကားနဲ့သူကအားမရဘူးဖျားကိုဆုတောင်းတယ်ဗာဆုတောင်းလဲမွေးလာမဲ့ကျွန်တော်ရဲ့ရင်သွေးလေးပေါ်မှာကျွန်တော်တို့ဘလို့ပြုမှုလှုပ်ဆောင်ဖို့လိုအပ်တယ်လဲဆိုတာကိုတဖန်သွန်သင်ပါကျွန်တော်ပြောချင်တာသူ့ဇနီးသည်ပြောတဲ့စကားနဲ့သူအားမရတဲ့အတွက်ကြောင့်ဖျားသခင်ဓာတ်ရိုက်ကောင်းကင်တမန်ကနေတဆင့်ပြောမဲ့စကားကိုမာနော်ဒီကြားချင်လွန်အားကြီးတဲ့အတွက်ကြောင့်ဖျားသခင်ချမ်းမှာသူထပ်မံပြီးတော့မှတောင်းဆိုတာဖြစ်ပါတယ်တောင်းဆိုတဲ့အခါမှာဘုရားသခင်ကောင်းကင်တမန်ရောက်လာတယ်ရောက်လာတဲ့အခါမှာ तू ကထပ်ပြောတယ်စောစောလည်းကျွန်တော်ဖတ်ပြီးသွားပါပြီမာနော်ကလည်းကိုရောဤစကားပြည့်စုံပါစေသော तू သည်အဘယ်သို့သောသူဖြစ်ပါလိမ့်မည်နီ तू ၌အဘယ်သို့ပြုရပါမည်နီကောင်းကင်တမန်ရောက်လာတဲ့အခါမှာစောစောကမိမကိုပြောတဲ့အတိုင်းပဲနော်ဟာလာအကြောင်းအရာတွေကိုပြောပြတယ်ပြောပြတဲ့အခါမှာရှန်ဆုံဖခင်ကဗာမေးလေကလေးလေးကဘလို့လူလဲသူ့ကိုကျွန်တော်တို့ဘလို့မျိုးလုပ်ပေးရမလဲနော်မိကုံနှစ်ခုရှိတယ်အဘယ်သို့သောသူဖြစ်ပါလိမ့်မည်နီအဘယ်သို့ပြုရပါမည်နီကျွန်တော်မြင်တယ်ထာဝရဘုရားဆုချလို့ပေးသနာတဲ့သားငယ်လေးကိုရှန်ဆုံရဖခင်မာနော်ကသစ္စာရှိတဲ့ဗန္ဒာဆိုးကောင်းကဲ့သို့အကောင်းဆုံးမပြုတ်ပြေမပုံသွင်းနိုင်မှာစိုးရိမ်လွန်အားကြီးတဲ့အတွက်ကြောင့်တည်တည်ချာချာမေးတာကလေးလေးကိုဘလို့လုတ်ပေးရမလဲအဲ့ခါမှာကောင်းကင်တမန်ပြန်ပြောတယ်ထာဝရဘုရားကြီးကောင်းကင်တမန်ကငါပြောသမျှကိုမိမရှောင်ရမယ်ဒါကရှန်ဆုံမိခင်မာနော်ဇနီးရှောင်ရမယ့်အရာစပြည့်ရမတောင်းနဲ့တေးသေးရမတောင်းနဲ့မစင်ကြဲတဲ့အရာမစားနဲ့ဒါမိခင်လုပ်ရမယ့်အရာကဲကလေးပေါ်မှာလုတ်ပေးရမယ့်အရာနော်14မှာမိခင်ကိုပဲပြောတဲ့အရာနော်စပြည့်ပင်မှာဖြစ်သမျှကိုမစားရစပြည့်ရည်မှစား၍တေးတဲ့ကိုမတောက်ရမစင်ကြဲသောအစာကိုမစားရငါမာထားမြအတိုင်းစောက်ရမည်ဟုမာနော်အားပြောဆို၏အမှထပ်ပြောတယ်နော်ကျွန်တော်ပြောနောက်ပိုင်းမှာဆိုကျွန်တော်ထင်တယ်မာနော်ရဲ့ဇနီးတဲ့အစားတောက်စားတာကအစမာနော်ကဘေးကနေကျွန်တော်ထင်တယ်ထိမ့်ချုပ်မယ်နဲ့တူတယ်ဟာဒါကောင်းကင်တမန်မစားခိုင်းနဲ့အစားတောက်ဒါကောင်းကင်တမန်မတောက်ခိုင်းတဲ့ဟာဘာလို့လဲအထဲမှာဘရိတ်သရီလွယ်ထားတဲ့ကလေးလေးနဲ့ဟာလာသူ့ရဲ့နေထိုင်မှုပုံစံတွေကဆက်နွယ်နေတဲ့အတွက်ကြောင့်ဖြစ်တယ်နောက်ဒီမှာကျွန်တော်ထပ်ပြောချင်တာကအခုကျွန်တော်ပြောသွားတာကမိခင်ဘက်ကလိုက်နာရမယ့်အပိုင်းကဲကလေးဘက်ကလိုက်နာရမယ့်အပိုင်းနဲ့ပတ်သက်ပြီးတော့အပိုင်းငယ်9မှာစောစောကလည်းကျွန်တော်တွေ့ရပါတယ်ထိုသူငယ်သည်အမိဝမ်းထဲမှစ၍သေသောနေ့တိုင်အောင်ဘုရားသခင်နာစီလူဖြစ်ရမယ်အလားတူပဲအပိုင်းငယ်9မှာလည်းထပ်ပြောတယ်အကြောင်းမူကားပရိသေတွေယူ၍ဖွားမြင်လက်ဒန့်သောသားယောက်ျားသည်သပင်ရိတ်ချင်းကိုမခံဘဲအမိဝမ်းထဲမှစ၍ဘုရားသခင်နာစီလူဖြစ်ရလိမ့်မယ်အများသောမိဘတွေကဘာလုပ်တတ်လဲကလေးမွေးလာရင်ကလေးသပင်တန်အောင်ဆိုပြီးတော့မှရက်သားအရွယ်လသားအရွယ်မှာကတုံးတုံးတက်တာဖြစ်ပါတယ်ဒါကျွန်တော်စနေအစ္စရေးလူမျိုးတွေလည်းလုပ်ပါလိမ့်မယ်ဒါပေမဲ့ဒီမှာတော့မှားထားတယ်ရှန်ဆုံကမိခင်ဝမ်းထဲကပါလာသောသပင်ကိုသေတဲ့နေ့အထိရိတ်ခွင့်လုံးဝမရှိပါเนาะအဲ့ဒါကတောလေယာကျမ်းခန်းကြီး6အပိုက်ငယ်1ကနေ6ကိုရေညွှန်းနေတာဖြစ်ပါတယ်အဲ့ဒါကြီးကျွန်တော်ဖတ်ပြချင်ပါတယ်ဣသေလလူမျိုးမှာတသက်လုံးနာဇဝိလူလုပ်တဲ့သူတွေရှိတယ်မိမိဘာသာမိမိဖျားသခင်ကိုဂတိပေးပြီးတော့မှအချိန်ပိုင်းနာဇရိပေါ့เนาะသူတို့မှာလည်းအချိန်ပြည့်နာဇရိနဲ့အချိန်ပိုင်းနာဇရိရှိတယ်အချိန်ပြည့်နာဇရိကတော့ရှန်ဆုံလိုမျိုးမွေးတဲ့နေ့ကနေသေတဲ့နေ့အထိအချိန်ပိုင်းနာဇရိကတော့ဖယားကိုသစ္စာဂတိပြုတဲ့6လလား1နှစ်လား3နှစ်လားတတ်မှတ်တဲ့ကာလအတွင်းမှာကိုကသပင်မရိပ်ပဲနဲ့เนาะညဉ့်ညူတဲ့အစားတောက်တွေမစားဘဲနဲ့ကိုချိုးချန်တာဒါပေမဲ့တတ်မှတ်တဲ့ကာလကြော်သွားရင်တော့သပင်ရိပ်ချင်းကိုပြုတ်ပြီးတော့မှတာမန်လူတစ်ယောက်လိုပြန်ပြီးအသက်ရှင်လို့ရတာမျိုးတွေရှိတယ်ကျွန်တော်အဲ့ဒါဖတ်ပြမယ်တောလေယာကျမ်းခန်းကြီး6ဒါကတော့ရှန်ဆုံအပေါ်မှာသူ့မိဘနှစ်ပါးလုတ်ပေးရမယ်အရာမျိုးဖြစ်ပါတယ်အဲ့မှာဘာတွေ့ရလဲတဖန်မောရှေအားထာဝရဘုရားကသင်သည်ဣသရေလမျိုးသားတို့အားဆင့်ဆိုရမည်မှာ
ယောက်ျားဖြစ်စေမိန်းမဖြစ်စေထာဝရဘုရားအဖို့မိမိကိုခြားနာစေ၍နာဇရိသစ္စာပြုခြင်းကမိမိကိုမိမိခွဲထားသောအခါတွေ့ရနော်အဲ့ဒါကဘုရားသခင်ဘက်ကတောင်းဆိုသောနာဇရိလူခွဲခန့်သတ်မှတ်သောနာဇရိလူမဟုတ်ဘဲနဲ့မိမိဘက်ကဖះကိုတစ္ဆာဂတိပေးပြီးတော့မိမိဘက်ကအစပြုတဲ့နာဇရိလူဖြစ်ခြင်းကိုကျမ်းစာကမှတ်တမ်းတင်တာဖြစ်ပါယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်တဲ့နာဇရိတစ္ဆာဂတိကိုဘုရားသခင်ထံမှာပြုတယ်ဆိုရင်လည်းဘာလုပ်ရမလဲစပြည့်ရည်နဲ့ရစ်မှုချင်းကိုရှောင်ရမယ်စပြည့်ချင်းနဲ့ရစ်မျိုးချင်းကိုလည်းမတောက်ရစပြည့်သီးဖြစ်လှုပ်သောအရေးကိုအလင်းမတောက်ရစပြည့်သီးအစိမ်းအချောက်ကိုလည်းမစားရခြားနာလက်နေသောကာလပတ်လုံးစပြစ်တိအဆန်စပြစ်တိအခွန်မှစား၍စပြစ်ပင်ကဖြစ်သမျှကိုမစားရကုန်ပြီကျွန်တော်တို့ဆိုဘယ်နှချက်လောက်ညှိမလဲတော့မပြောတတ်ဘူးကျွန်တော်တို့ဆိုဒီထဲမှာဘယ်နှချက်လောက်စပြစ်တိစားလာလောက်လားစပြစ်တိအချောက်စားတာလားနော်စပြစ်ဝိုင်တောက်တာလားဒါမှမဟုတ်စပြစ်ရင်နဲ့လှုပ်ထားတဲ့ရမကမိဝဲတာလားဒါတယောက်တစ်ယောက်တော့တူမှာတော့မဟုတ်ဘူးဆိုတော့အနှစ်ချုပ်ပြောမယ်ဆိုရင်တော့ရှန်ဆုံဒီနာဇရိလူတယောက်ဖြစ်တဲ့အကြောင်းသိချတယ်ရှန်ဆုံဘာလုပ်လဲစပြစ်ပင်ကဖြစ်သမျှကိုစားခွင့်မရှိဘူးတောလေရအကျမ်းအခန်းကြီး6ပိုက်ငယ်4ရပြီးရင်အပိုက်ငယ်9ရဥဆန်ကိုမရိပ်ရစပင်မရိပ်ရဘူးနော်နောက်ဘာလုပ်လဲအပိုက်ငယ်6တရားသူကြီးမတောလေရအကျမ်းအခန်းကြီး6ပိုက်ငယ်6ရအသေးကောင်ကိုမချီးကပ်ရအနှစ်ချုပ်ပြောမယ်ဆို3ချက်နာဇရိလူအနေနဲ့ဆက်ကပ်တော်သူသည်စပြစ်ပင်ကဖြစ်သမျှကိုမစားရပြီးလို့ရှိရင်ဥဆန်ကိုမရိပ်ရအသေးကောင်ကိုမချီးကပ်ရကျွန်တော်မြင်ပါတယ်ရှန်ဆုံကိုမွေးဖွားတဲ့အချိန်ကနေကြီးပြင်းလာတဲ့ကာလတစ်လျှောက်လုံးမိဘနှစ်ပါးဟာဗန္ဒာဆိုးများကဲ့သို့တေးချတဲ့ရှန်ဆုံအသေးကောင်သားသားမယ်ဆိုရင်တို့တားလိုက်မယ်ရှန်ဆုံစပြစ်တီတောင်းစားရင်လည်းတို့တားလိုက်မယ်ရှန်ဆုံကသူ့စပင်ရှည်တာကိုမနစ်သက်လို့အကယ်၍နော်ကျွန်တော် if လို့ပြောတာရှန်ဆုံကဟာစပင်ရှည်တာဟာလာခေါင်းလျှော်ရတာလည်းခက်တယ်ခြောက်တာလည်းခက်တယ်ဟာလာသူများဟာလာဘေးအိမ်ကကလေးတွေကရုံတုံးတယ်ဟာလာကိုလည်းပေါ့ပနေချင်တယ်မိဘတောင်းဆိုလဲမိဘလုတ်ပိုင်ခွင့်မရှိဘူးပြောမှာသားမလုံးနဲ့ဒီစပင်ဟာဘုရားသခင်သားကိုအရှိထားခိုင်းတာသားဟာတာမန်လူနဲ့မတူဘူးသားဘေးနဲ့ပတ်ဝန်းကျင်မှာရှိတဲ့ဒန်ကလေးတခြားဒန်လူမျိုးကလေးတွေနဲ့မတူဘူးသားကဘုရားသခင်ရည်ရွယ်ချက်ရှိနဲ့အစ္စရေးလူမျိုးကိုကယ်တင်ဖို့ခေါင်းဆောင်တယောက်ဖြစ်ဖို့ဘုရားကသားကိုလောကထဲမှာအမေတို့မိသားစုထဲမှာမွေးဖွားခွင့်ပေးတာဒါကြောင့်သားအသေးကောင်ကိုမထိပါနဲ့ဥဆန်မရိပ်ပါနဲ့ဟလာစပြစ်ပင်ကဖြစ်သမျှကိုမစားပါနဲ့ဆိုပြီးကျွန်တော်ထင်တဲ့ရှန်ဆုံကြီးပြင်းလာတဲ့ကာလတစ်လျှောက်လုံးမှာဒီနာဇရိလူနဲ့ပတ်သက်တဲ့စီးညင်းစည်းကမ်းဟလာဘောင်ကနာတွေကိုရှန်ဆုံလိုက်လျှောက်တတ်ဖို့အတွက်မိဘနှစ်ပါးသည်လက်ရလက်ဝဲမလွဲအောင်ကျွန်တော်ထင်တဲ့ဘန္တာဆိုးကောင်းများကဲ့သို့ရှန်ဆုံကိုပြုစုစောက်ရှောက်ပါလိမ့်မယ်ဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်အတွက်လည်းဝင်ကြီးပိုင်းဆိုင်သင်ခန်းစာရှိပါတယ်မိတ်ဆွေရဲ့သားသမီးကျွန်တော်ရဲ့သားသမီးလောကမှာလူဖြစ်လာကြတဲ့ကဖယားသခင်ရဲ့ရည်ရွယ်ချက်ရှိပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒီရည်ရွယ်ချက်ရဲ့အပြင်ဘက်ကိုသူတို့မထွက်သွားဘူးဒီရည်ရွယ်ချက်အထဲမှာသူတို့ကြီးပြင်းဖို့ရန်အတွက်ကျွန်တော်ဘာလုပ်ဖို့လို့လဲကျွန်တော်တို့နှုတ်ကပတ်တော်နဲ့အညီကျွန်တော်တို့သူတို့ကိုတုံသင်ဖို့လိုပါတယ်တုံသင်ဖို့လိုပါတယ်ဖယားရဲ့အလေးလာတွေနားလည်ဖို့ဖယားရဲ့အတန်တော်ကိုနားထောင်တတ်ဖို့ဖယားကိုစကားပြောတတ်ဖို့နော်ဖယားဝတ်နိုင်မွေ့လျော်တဲ့အသက်တာရှိဖို့နော်အချင်းချင်းစီဝေးချင်းအမှုဆိုတဲ့ယုံကြည်သူတွေပါဝင်တဲ့အမှုတွေကိုမလွဲမရှောင်ဖို့စသည်ဖြစ်ကျွန်တော်တို့ကဘာလုပ်ရမလဲကျွန်တော်တို့သားသမီးတွေကိုဟာသူတို့နှစ်သက်ညံ့နိုးတဲ့နော်သူတို့ပျော်မွေ့တဲ့အတိုင်းဝိုင်းဟာနံပါတ်1ဦးစားပေးအသင်းတော်ဖြစ်ဖို့အဲ့လိုပြောလို့ကိုသားသမီးမှာလောကသားတငယ်ချင်းမရှိရဘူးလို့ကျွန်တော်မဆိုလို့နော်လောကသားတငယ်ချင်းဆိုတာကဒုတိယဦးစားပေးတတိယဦးစားပေးဖြစ်ရမယ်အသင်းတော်ထဲမှာရှိတဲ့နော်လူငယ်အချင်းချင်းကြားထဲမှာရှိတဲ့ပေါင်းသင်းဆက်ဆံရေးအသင်းသူအသင်းသားထဲမှာအချင်းချင်းကြားထဲမှာရှိတဲ့ပေါင်းသင်းဆက်ဆံရေးဟာနံပါတ်1ဦးစားပေးဖြစ်ဖို့ရန်အတွက်ကျွန်တော်သားသမီးတွေကိုကျွန်တော်ငယ်ရွယ်စဉ်ကတည်းကနော်ယုံကြည်သူအချင်းချင်းကိုတန်ဖိုးထားတတ်အောင်အသင်းတော်ကိုချစ်တတ်အောင်အမှုတော်ကိုမျက်နှိုးတတ်အောင်အမှုတော်မှာပါဝင်တတ်အောင်ကျွန်တော်ဘာလို့လဲတုံသင်ဖို့လိုပါတယ်တုံသင်ဖို့လိုပါတယ်ရှမ်းဆုံကိုကျွန်တော်မြင်ပါတယ်သူမိဘနှစ်ပါးကမိခင်သည်ကိုဝင်ဆောင်တဲ့6လတာကာလစောစောကကောင်းကင်တမန်မှားထားတဲ့အတိုင်းသူ့ကိုယ်သူစီမင်းစည်းကမ်းနေနဲ့ထိန်းသိမ်းဆောက်ရှောက်ပါလိမ့်မယ်ဘိုက်ထဲကကလေးလေးလောကထဲရောက်လာတဲ့အခါမှာလဲရှမ်းဆုံကြီးပြင်းလာတဲ့ဟလာတလသား2လသားကအစ1နှစ်2နှစ်3နှစ်4နှစ်10နှစ်17နှစ်စသည်ဖြစ်ပေါ်ရှမ်းဆုံကြီးပြင်းလာတဲ့တက်တန်းတစ်လျှောက်မိဘနှစ်ပါးလက်ရလက်ဝဲမလွဲစေဖို့ဗန္ဒာဆိုးကောင်းများအဖြစ်ရှမ်းဆုံကိုထိန်းသိမ်းဆောက်ရှောက်မှာဖြစ်ပါတယ်
ကျမ်းစာမှာကျွန်တော်ကျမ်းစာလေးတွေပြီးချင်ပါတယ်တုတ်တန်ကျမ်းအခန်းကြီး22ဒါကလေးသူငယ်နဲ့ပတ်သက်ပြီးတော့ကျွန်တော်ဖော်ပြချင်တာဖြစ်ပါတယ်တုတ်တန်22အပိုင်ငယ်6မှာသူငယ်သွားရာလမ်းဝ၌ဆုံးမတွင်တင်လော့တို့ပြုလင်သူသည်အိုသောအခါထိုလမ်းမှမလွဲလိုက်သွားလိမ့်မည်ဟာလေလုယာကျမ်းစာကပြောလဲသူငယ်သွားရာလမ်းဝ၌ဆုံးမတွင်တင်လော့သူငယ်သွားရာလမ်းဝဆိုတာဘာကိုပြောချင်လဲဆိုရင်လမ်းတလမ်းကိုစတင်ဝင်ရောက်တော့မဲ့ဝင်ပေါက်ငယ်ငယ်လေးကလေးကလို့ပြောချင်တာလူမန်းတိသက်ဆအရွယ်ကလေးကကျွန်တော်တွင်တင်ရတော့မယ်သူ့ရဲ့ဘဝအသက်တာအစပြုအချိန်မှာကျွန်တော်တို့တွင်လက်ဦးမှုယူပြီးတော့မှတွင်တင်ဆုံးမမယ်ဆိုရင်ねကလေးလေးဟာအိုတဲ့အချိန်ထိထိုလမ်းမှမလွဲလိုက်သွားမယ်လို့ပြောပါတယ်နောက်တုတ်တန်23:14မှာသူငယ်ကိုမဆုံးမပဲမနေနှင့်ချိန်လုံးနှင့်ရိုက်တော်လဲသူသည်မသိချိန်လုံးနှင့်ရိုက်၍သူ၏အသက်ဝိညာဉ်ကိုမရဏနိုင်ငံမှကယ်နှုတ်ရမည်ကျွန်တော်တို့အသိယုံကြည်သူတယောက်ပြောတဲ့စကားအများတန်းရှိတယ်သူကလေးတွေကိုသူဆုံးမတယ်ဆုံးမလို့မရတဲ့ခါမှာသူအများတန်းပါပြောလဲနင်တို့ကတုတ်တန်နဲ့မရလို့ဒုတ်တန်နဲ့ပဲငါရိုက်မယ်ဆိုသူကရိုက်တာနင်တို့ကတုတ်တန်နဲ့မရလို့ဒုတ်တန်နဲ့ပဲအခုကျွန်တော်ကလေးတွေကိုဘာလုပ်နေလဲမသိနော်တုတ်တန်နဲ့ပဲဆုံးရိုက်နေလားဒုတ်တန်နဲ့ပဲရိုက်နေလားတချို့ကလေးတွေကတော့ချိန်လဲလို့တာဦးကျွန်တော်သမီးဂျူဂျူငယ်ငယ်တုန်းကကျွန်တော်ကျောင်းပို့တယ်ကျောင်းပို့တဲ့အခါမှာကျောင်းမှာချိန်လုံးရောက်နေဗျချိန်လုံးရောက်နေချိန်လုံးရောက်တဲ့အခါမှာချိန်လုံးရောက်တဲ့သူကချိန်လုံးလို့မရောက်ဘူးနော်ဘယ်လိုရောက်လဲပြောရတက်တာလေးတွေရမယ်ပြောရတက်တာလေးတွေရမယ်မိဘမြစ်တာလေးတွေရမယ်မိဘမြစ်တာလေးတွေရမယ်အဲ့ဒါလည်းကျွန်တော်ကကလေး2ယောက်အဲ့တော့ရာဖီကာမှမရှိသေးတာရာဖီကာရှိတော့3ချောင်းဝယ်ရမယ်နဲ့တူတယ်အဲ့တော့2ယောက်ရှိတော့ကျွန်တော်ကပြောရတက်တာ1ချောင်းဝယ်တယ်မိဘမြစ်တာ1ချောင်းဝယ်တယ်ဝယ်ပြီးကျွန်တော်အိမ်ပြန်လို့မရဘူးကျွန်တော်ကခဝဲချံကျန်းဟန်ချောင်းမှာစာသွားတင်ဖို့အတွက်ဒုတ်တွေယူသွားရတာအဲ့ဒုတ်ကလည်းအိတ်ထဲလဲထည့်လို့မရဘူးလေလက်မှာကင်သွားရတယ်ဒုတ်ကနည်းနည်းရှည်တာကြောပုတ်အိတ်ထဲမှာထည့်လို့မရဘူးကျန်းဟန်ချောင်းရောက်တော့ကျန်းဟန်ချောင်းကကျွန်တော်ရဲ့လုတ်ဖို့ဆောင်ဘက်ဆရာတယောက်ကချိန်လုံးတွေ့တော့မေးတယ်ဘာလို့ဖို့လဲကလေးရိုက်ဖို့သူမျက်နှာချက်ချင်းပြတ်တာ तू ကဘာပြောလဲကျွန်တော်ခမများတို့ကတော့ကလေးရှိတဲ့ကလေးကိုခမများတို့ကချိန်လုံးနဲ့ရိုက်တယ်ကျွန်တော်တို့ခမများတော့ရိုက်เสียကလေးတောင်မရှိဘူးတဲ့ तू ပြောတာကျွန်တော်လည်းတော်တော်လေးဝမ်းနေသွားတယ်ဗျာ तू ပြောမှာပဲ तू ကကျွန်တော်တို့မှာရိုက်เสียကလေးတောင်မရှိဘူးတဲ့ခမများတို့ကတော့ကလေးရှိတော့ရိုက်နေတယ်ပေါ့ဆိုတော့ကျွန်တော်ပြောချင်တာဒါတော့မိဘတွေရဲ့စီမံကိန်းနဲ့ဆိုင်ပါပေါ့နော်တချို့မိဘကတော့ကျွန်တော်ကလေးထဲမှာဆိုရင်တော့အကြီး2ယောက်ကတော့တော်တော်လေးအရိုက်ခံရတယ်အငယ်ကောင်ကတော့ကျွန်တော်တို့အသက်40ကျော်မှမွေးလို့လားမသိဘူးသူကကျေးဇူးတော်ကာလဖြတ်တန်းတာအငယ်ကောင်ကကျွန်တော်ထင်တယ်တစ်နှစ်လုံးနေလို့တစ်ခေါက်တောင်အရိုက်ခံရလားတော့မပြောတတ်ဘူးတော်တော်လေးနော်ကျွန်တော်တို့ပဲအမြင်တွေကျေသွားတာလားသဘောထားတွေကြီးလာလားမသိအငယ်ကတော့ကျွန်တော်ထင်တယ်တော်တော်လေးကျွန်တော်ပါဇက်နဲ့ပဲပြောတာများတယ်ငယ်ကောင်ကတော့ကျွန်တော်တို့ဒါပေမဲ့အကြီးတွေကတော့ကနေအောက်တွေလည်းဝင်ပုံးရတယ်เนาะကျွန်တော်တို့ရိုက်တာကျွန်တော်တို့လည်းအချိန်အသက်ငယ်သေးတာဟုတ်เนาะဂျူဂျူမွေးတဲ့အချိန်မှာကျွန်တော်28နှစ်ဆိုတော့เนาะကျွန်တော်တို့အသက်ငယ်တဲ့အချိန်မှာမွေးတဲ့ကလေးမဟုတ်လို့လားမသိကျွန်တော်တို့လည်းအချိန်မှာစိတ်ဓာတ်ပြင်းပြစွာကျွန်တော်တို့ကလေးတွေကိုဆုံးမတယ်ရာဖီကာကတော့ကျွန်တော်တို့အာဗြဟံနဲ့ဆာရာအသက်အရွယ်လောက်ရောက်လာမှမွေးလာလို့လားတော့မသိဘူးရာဖီကာကတော့နည်းနည်းလေးကျေးဇူးတော်ခံစားတာပေါ့เนาะကျွန်တော်တို့ရာဖီကာကတော့ကျွန်တော်အများအဖြစ်တော့နှုတ်နဲ့ပဲကျွန်တော်တို့ဆုံးမတာများတယ်သူ့တော့ကျွန်တော်တိတ်ဝင်နေမပြောသူနားလည်အောင်သူကလည်းကလေးပေမဲ့ကလေးကြီးဖြစ်နေတာเนาะသူ့ရဲ့အသိဉာဏ်ကလူကြီးအသိဉာဏ်လို့ဖြစ်နေတော့သူ့နည်းနည်း idea လောက်ပြောပြလိုက်ရင်သူကသဘောပေါက်ပြီဒါမျိုးဆိုသူကဆိုတော့ကျွန်တော်ဖော်ပြပေးချင်တာကသားသမီးဆိုတာသာရဘုရားဆူချတဲ့အမွေဥစ္စာဖြစ်တဲ့အတွက်ကြောင့်ဘာလုပ်ရမလဲသူငယ်သွားရာလမ်းဝကနေသူငယ်တွေကိုကျွန်တော်ဘာလုပ်ဖို့လိုလဲဆိုရင်ဆုံးမတွင်တင်ဖို့လိုအပ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်သူငယ်သွားရာလမ်းဝကနေဆုံးမတွင်တင်ဖို့လိုတယ်ရှန်ဆုံမိဘတွေကျွန်တော်ယုံကြည်ပါတယ်ရှန်ဆုံကိုလူပြိုကြီးဖြစ်တဲ့အချိန်ထိတောက်လျှောက်ပြောခဲ့ပါလိမ့်မယ်သားအသေးကောင်မထိရဘူးနော်သားစပြည့်ရေကဖြစ်သမျှကိုမတုံးဆောင်မမွေးရဘူးနော်သားဟာလားသားစပင်ကိုမရိပ်ရဘူးနော်အမေတို့မသိဘဲနဲ့သားတဘောနဲ့သားစပင်မညံ့ရဘူးနော်စပင်မရိပ်သူပြောပါလိမ့်မယ်ရှန်ဆုံကရေပဲချက်ထဲမှာကြီးပြင်းလာတာဖြစ်ပါတယ်ဒါကျွန်တော်လည်းဒီနေ့
မိမိသားသမီးသည်ဖယားသခင်ရည်ရွယ်ချက်နဲ့လောကထဲကိုရောက်လာတဲ့လူသားတစ်ယောက်ဖြစ်တဲ့အတွက်ကြောင့်မိမိသားသမီးကိုဖယားသခင်ရဲ့ရည်ရွယ်ချက်နဲ့အညီကျွန်တော်တို့ပြုစုပျိုးထောင်ဖို့ရန်လိုအပ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲတတိယနဲ့နောက်ဆုံးတစ်ချက်ဖြစ်ပါတယ်အဲ့ဒါကတော့အပိုက်ငယ်တရားသူကြီးမှတ်စာခန်းကြီး73အပိုက်ငယ်25ဖြစ်ပါတယ်စောစောကတော့ကျွန်တော်ဖတ်ပြီးသွားပါပြီတဖန်ပြန်လဲဖတ်ပေးချင်ပါတယ်တရားသူကြီးမှတ်စာခန်းကြီး73ပိုက်ငယ်25ထာဝရဘုရား၏ဝိညာဉ်တော်သည်ဇောရာမြို့နှင့်အေရှတောလမြို့စัจ जा ဒံအမျိုးတက်၌တခါတလေနိုးစော်စာပြုလေ၏ဘုရားရှင်နာမသား၏ဘုန်းကြီးပါစေနံပါတ်3နဲ့နောက်ဆုံးတစ်ချက်ကတော့ရှမ်းစုံသည်ရေရွယ်ချက်၌မွေးဖွားယုံသာမကရေရွယ်ချက်၌ကြီးထွားယုံသာမကရှမ်းစုံသည်ရေရွယ်ချက်၌ပါဝင်ရမဲ့သူတစ်ယောက်ဖြစ်ပါတယ်ဘုရားရှင်နာမသား၏ဘုန်းကြီးပါစေကျွန်တော်မြင်ပါတယ်ဖယားသခင်တတ်မှတ်တဲ့အသက်အရွယ်ဖယားသခင်အမှုတော်မြတ်ထဲမှာသူ့ကိုစတင်အသုံးပြုမဲ့အသက်အရွယ်ကျမ်းစာကတော့မဖော်ပြထားဘူးဒါပေမဲ့ကျွန်တော်ယုံကြည်ပါတယ်ဣသေလလူမျိုးတွေရဲ့စစ်တိုက်နိုင်တဲ့အရွယ်ဟာ20ကျော်ဆိုတော့ရှန်ဆုံလဲကျွန်တော်တင်တယ်20ကျော်ကျော်20ဆွန်းဆွန်းအရွယ်ရောက်လာပါလိမ့်မယ်အဲ့ဒီအချိန်မှာဘာတွေ့ရလဲထာဝရဘုရား၏ဝိညာဉ်တော်ဟာတဲ့တခါတလေနိုးစော်စပြုတယ်လို့ပြောပါတယ်ဆိုလိုချင်တာပါလဲဖယားဘက်ကရှန်ဆုံနဲ့အတူအလုတ်လုတ်ဖို့အစင်သင့်ဖြစ်နေပြီဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေစိန့်အော်ဂတ်စတင်ပြောတဲ့စကားလေးကျွန်တော်ခဏခဏပြောဥပါတယ်ထပ်ပြောပြရစေဖယားသည်လူသည်ဖယားမပါဘဲနဲ့ဘာမှမလုပ်နိုင်ဘူး without God man cannot ဖယားသည်လူမပါရင်အလုပ်မလုပ်နိုင်တာမဟုတ်ဘူးနော်အလုပ်မလုပ်ဘူး without man God will not လူကဖယားမပါရင်ဘာမှမလုပ်နိုင်ဘူးဘာမှမတတ်နိုင်ဘူးဖယားကလူမပါရင်အလုပ်လုပ်လိမ့်အလုပ်လုပ်တာမရှိဘူးပြောချင်တာကျွန်တော်တို့ကိုးကွယ်သောဖယားသည်လူကိုအသုံးပြုရတာကိုစိတ်ဝင်စားတဲ့ဖယားတန်ဖိုးထားတဲ့ဖယားမျက်နှိုးတဲ့ဖယားအခွင့်အရေးတရအနေနဲ့အမြဲတမ်းဟာလာစဉ်းစားပေးတဲ့ဖယားဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်အခုဖယားသခင်ရှန်ဆုံကိုဖန်ဆင်းသောဖယားရှန်ဆုံကိုလူဖြစ်ခွင့်ပေးသောဖယားရှန်ဆုံကိုရည်ရွယ်ချက်၌မွေးဖွားစေသောဖယားရှန်ဆုံကိုရည်ရွယ်ချက်၌ကြီးထွားစေသောဖယားဟာအခုရှန်ဆုံနဲ့အတူတူအလုတ်တွဲလုတ်ဖို့ရန်အတွက်ဖယားသခင်ကအစင်သစ်ဖြစ်နေပြီယနေ့ချစ်တော်မိတ်ဆွေ21ရာစုအသင်းတော်ခေတ်မှာလေကျွန်တော်တို့ကိုအပြစ်ငရဲကသားတော်ရဲ့အသွေးတော်အဖြစ်ရွေးနှုတ်တဲ့ဖယားခရစ်တော်၌ကျွန်တော်တို့ကိုကြီးထွားစေတဲ့ဖယားခရစ်တော်ရဲ့ကိုယ်ခန္ဓာဆိုတဲ့အသင်းတော်ထဲမှာကျွန်တော်တို့ကိုနေရာချတဲ့ဖယားဟာ24နာရီ9ရက်လုံးကျွန်တော်တို့နဲ့အတူတူအလုတ်လုတ်ဖို့အမြဲတမ်းအစင်သင့်ရှိနေတဲ့ပုံကိုယ်တော်မြတ်ဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဖယားရှင်နာမသားရဲ့ဘုန်းကြီးစွာစေဖယားဘက်ကတော့အမြဲတမ်းအစင်သင့်ကဲရှန်ဆုံကိုအသုံးပြုမဲ့တန်ရှင်သောဝိညာဉ်တော်သည်တခါတလေနိုးစော်စားပြုနေပြီဖယားဘက်က ready ဖြစ်နေပြီရှန်ဆုံကိုအသုံးပြုပြီးတော့မှအစ္စရေးနိုင်ငံထဲကနေဖိလိတိလူမျိုးတွေကိုဘုရားသခင်ကမောင်းထုတ်ဖို့အစင်သင့်ဖြစ်နေပြီမိကုံမေးစရာရှိပါတယ်ဖယားဘက်ကရှန်ဆုံနဲ့အတူအလုတ်လုတ်ဖို့အစင်သင့်ဖြစ်နေပြီရှန်ဆုံဘက်ကရောဖယားနဲ့အတူအလုတ်လုတ်ဖို့အစင်သင့်ဖြစ်ပြီလားအဲ့ဒါကစဉ်းစားစရာကောင်းတဲ့မေးခွန်းဖြစ်ပါတယ်မိတ်ဆွေနဲ့အတူတူဖယားအလုတ်လုတ်ဖို့အစင်သင့်ဖြစ်နေပြီမိတ်ဆွေဘက်ကကောဖယားနဲ့အတူတူအမှုတော်ထဲမှာလက်တွဲပြီးအလုတ်လုတ်ဖို့အစင်သင့်ဖြစ်ပြီလားတခါမှဆရာတပားပြောတဲ့အဖြစ်ဖြစ်ကျွန်တော်အမှတ်ရတယ်တချို့လည်းကြားပြီးသားပါကျွန်တော်ထပ်ပြီးဖြစ်စွပြောပြီးဒီထဲမှာလည်းဒီလိုလူတွေရှိနေမှာကြောက်လို့လူတစ်ယောက်က10တန်းဆိုင်မွန်ပဲဖြေတယ်တိတ်မဖြေနိုင်ဘူးအိမ်ပြန်ရောက်တော့သင်္ချာအမှတ်တွေတွက်ကြည့်တယ်ယူပဗေဒအမှတ်ဓာတုဗေဒအမှတ်အားလုံးက40ပေါ်မှာပဲပြေးနေတယ်ဗျာခေတ်စကားနဲ့ပြောရင်တော့ကံကောင်းရင်အောင်မယ်ကံမကောင်းရင်မအောင်ဘူးပေါ့အဲ့နဲ့ဆုတောင်းတယ်သူကဘုရားသခင်10တန်းအောင်ခွင့်ပေးပါ10တန်းအောင်ရင်ကျမ်းစာကြောင်းတက်ပြီးအမှုတော်ဆောင်ပါမယ်သူဆုတောင်းတန်ကိုဘုရားသခင်နားညောင်းတာလားနားမညောင်းတာလားဒါမှမဟုတ်စာစစ်အဖွဲ့ရဲ့
အမှတ်ပေးရရောသွားတာလားဗုဒ္ဓခဏခဏထိုင်တဲ့ထဲမှာပဲပါသွားတာလားဗျကျွန်တော်ကြားဘူးတာမိတ်ဆွေတယောက်ဆိုရင်6လေးလီ24နဲ့အောင်တယ်ဗျဘာသာစုံ40 40နဲ့240အတိမြန်မာစာလဲ36ဆိုတော့4မှတ်တိုးပေးလိုက်သင်္ချာလဲ38ဆိုတော့2မှတ်ဖြည့်ပေးအဲ့ဒါနဲ့အောင်သွားတယ်ဗျဘာသာစုံ40 6လေးလီ24 240အဲ့ဒီပုဂ္ဂိုလ်ကအောင်သွားတယ်ဒါပေမဲ့ तू ကသစ္စာဂတိမဖြေဘူးဗျတဖះကိုဈေးစစ်တယ်ဖះသခင်10တန်းအောင်တာနဲ့အမှုတော်ဆောင်တယ်ဆိုရင်တော့မကောင်းဘူးကျွန်တော်ဘွဲလေးတစ်ဘွဲတော့ယူပြရစီဘွဲရတယောက်အမှုတော်ဆောင်တာနဲ့10တန်းအောင်တယောက်အမှုတော်ဆောင်တာမတူနိုင်ဘူးအဲ့နဲ့4နှစ်လင်းဖို့တက္ကသိုလ်ဒေးတက်တယ်ဗျကျောင်းပြီးသွားတယ်ကျောင်းပြီးတဲ့အခါမှာလဲသူ့ရဲ့စိတ်ဝိညာဉ်မှာဖះကိုပေးထားတဲ့သစ္စာဂတိကပြန်ပေါ်လာတယ်ဗျအဲ့ချိန်နဲ့ तू ကထပ်ပြောတယ်ဖះသခင်ဘွဲရတာနဲ့အမှုတော်ဆောင်ရင်ဘွဲရပြီးအလုပ်မရှိလို့အမှုတော်ဆောင်အလုပ်ကိုဝင် join တယ်လို့ပတ်ဝန်းကျင်ကဟာလာတပုတ်လေးလွင့်ပြောမယ်ဒါကြောင့်ကုမ္ပဏီအလုပ်ပဲဖြစ်ဖြစ်အစိုးရအလုပ်ပဲဖြစ်ဖြစ်တစ်ခုလောက်တော့လုပ်ပြရစေအလုပ်လုပ်နေရင်တန်းလန်းနဲ့အလုပ်ကနေနှုတ်ထွက်ပြီးအမှုတော်ဆောင်ရင်ဟာသူ့မှာလောကအလုပ်ရှိရတဲ့နဲ့အမှုတော်ဆောင်တယ်ဆိုပြီးတော့မှဂုံရှိတယ်ကော်လန်ထောင်လို့ရမယ်အဲ့နဲ့အလုပ်လျှောက်တော့အလုပ်ရသွားတယ်အလုပ်ရတော့လေ तू ကဖះရဲ့သစ္စာဂတိကသူ့အသက်တာထဲမှာနှိုးဆော်ခြင်းခံရပြီမဲ့ तू ကအမှုတော်မဆောင်ဘူး तू ဘာပြောလဲဖះသခင်အာဒံကိုဖះသခင်ကအေဒင်ဥယျာဉ်မှာဖန်ဆင်းတဲ့အခါမှာအဆအအရာရာလိုလေသိမ်းမရှိအရှိအနောက်တောင်မြောက်အရက်လေးမျက်နှာမှာအကုန်လုံးပြည့်စုံတယ်ဒါပေမဲ့အေးဝမရှိတဲ့အာဒံရဲ့ဘဝဟာဘလောက်ပြည့်စုံတဲ့အေဒင်ဥယျာဉ်မှာနေအာဒံအတွက်တော့အေဒင်ဥယျာဉ်ဆိုတာသဲကန်တရားကြီးလိုပဲတကယ်ကိုအထီးကျန်တယ်ဗျလွင်ထီးခေါင်းခေါင်းဒါကြောင့်ဘာဖြစ်ကျွန်တော်ဘဝအတွက်လဲအာဒံကိုအေးဝကိုတော့ပေးသလိုကျွန်တော်ဘဝအတွက်လဲနန်ယိုးလေးတစ်ချောင်းလောက်တော့မဆသနာပါအဲ့နဲ့သူ့အတွက်ဇနီးတဲ့ကိုဘုရားပြင်ဆင်ပေးတယ်ဇနီးတဲ့ရသွားတော့ဟောဟာလာမောင်တထမ်းမယ်တရွက်နဲ့အစေခံမယ်ထင်တာမဟုတ်ဘူးဘုရားသခင်ဇနီးမောင်နှံ2ယောက်ပဲရှိတဲ့အိမ်ဟာအယမ်းကိုပြင်း6နိုင်လာတယ်အိမ်ရဲ့ဆဲလဲတန်လေးတွေဖြစ်တဲ့တသားလေးတွေမိလေးတွေစွချပြီးပေးသနာပါအဲ့နဲ့ဘုရားကလေးတွေပေးတယ်ဗျလာဇာလေးကမဖြစ်စလောက်ကလေးကတစ်နှစ်တစ်ယောက်လာဇာလေးကမဖြစ်စလောက်ကလေးကတစ်နှစ်တစ်ယောက်ကလေးတွေတော်တော်လေးမွေးလာတယ်ဗျကလေးတော်တော်လေးမွေးလာအမှုတော်ဆောင်ဖို့ဘုရားသခင်ကနိုးစော်တယ်ဘာပြောလဲဘုရားသခင်သားသမီးဆိုတာမွေးပြီးရင်ကျွေးဖို့လိုတယ်ပညာတတ်ကြီးတွေဖြစ်အောင်လုပ်ဖို့လိုတယ်ဒါကြောင့်ကျွန်တော်သားသမီးတွေပညာတတ်တဲ့အချိန်ကျရင်ကျွန်တော်အမှုတော်ဆောင်ပါမယ်ကလေးတွေဘွဲတယောက်ပြီးတယောက်ရတယ်ဘွဲတယောက်ပြီးတယောက်အငယ်ဆုံးကလေးအသက်40ကျော်မှမွေးတဲ့ကလေးလဲဘွဲရသွားတယ်ဗျအဲ့ချိန်မှာသူ့ရဲ့ကျမ်းမာရေးကတိတ်မโอเคတော့အိယာပေါ်မှာပက်လက်အနေထားအဲ့ကြောင့်အဲ့တရားဟောချက်ကိုဟောတဲ့တရားဟောဆရာကပြောလဲအဲ့ဒီလူအတွဲတဲ့တချင်းကျွန်တော်တို့ဓမ္မတေးထဲမှာပါတဲ့လက်ချီးဖြစ်လက်သေသွားရလောဆိုတဲ့တချင်းကသူ့အတွက်များစတ်ထားတဲ့ကဲ့သို့ဖြစ်သွားတယ်ဘာမှကောင်းကင်နိုင်ငံဘာမှယူသွားလို့မရတော့ဘူးလေအိယာပေါ်မှာပက်လက်ဖြစ်နေပြီနော်ကြောက်ကလည်းမကောင်းတော့ဘူးစီဂျူကလည်းတက်တယ်အင်ဆူလင်ကလည်းထိုးရသေးတယ်နော်ဟာလာဒူးကလည်းနာတယ်ခါကလည်းနာတယ်မျက်စိကလည်းအရင်လိုမဟုတ်တော့ဘူးတိမ်ဆွဲသလိုဘာလိုနားကလည်းကြားတစ်ချက်မတားတစ်ချက်သပင်တွေကလည်းကြာဆန်ပေါက်နေပြီအဲ့အချိန်မှာဘလို့အမှုတော်ဆောင်တော့မှလဲသူ့ဘေးနားမှာဆေးပေးမိယူကူပေါ်လောင်မဲ့ဇနီးတဲ့ကြီးလိုက်တော့လဲပါဇက်ထဲမှာသွားတွေကတော်တော်လေးတိုက်ပွဲချနေပြီဇနီးတဲ့ရဲ့သွားတွေကလည်းမရှိတော့ဘူးဇနီးတဲ့ကလည်းတော်တော်လေးပရေတွန့်နေပြီပြီးကျွန်တော်ပြောချင်တာကဓမ္မတေးထဲမှာပါလေပြိုရွယ်စင်ခါသင်ဤခွန်အားကိုတော်ရှင်အားပူဇော်ပါငယ်ရွယ်တဲ့အချိန်မှာငယ်ကုံလေးတွေရှိစင်ပါအားနဲ့အင်းနဲ့အမှုတော်ဆောင်နိုင်တဲ့အချိန်မှာအမှုတော်မြတ်ထဲမှာပေးဆက်ကြရအောင်ကျွန်တော်အတွေ့အကြုံရပြောမယ်ဆိုရင်အင်းနဲ့အားနဲ့ပေးဆက်နိုင်တဲ့အချိန်ဟာအသက်20နဲ့50ကြားပဲနော်50ကြားတော့မှနည်းနည်းများမယ်နဲ့တွေ့နော်20နဲ့40ကြားနှစ်20ပဲကျွန်တော်တို့စက္ကပ်လို့ရတဲ့အချိန်အဲ့အချိန်မှာတော့မိကုံရန်ကုန်ဒါပေမဲ့40ကျော်လာရင်တော့40ကျော်ရင်ဘဝစတာလည်းဖြစ်တယ်လို့ဘဝကလည်းစကြတယ်ဗျကျွန်တော်အတိအန်ကယ်တယောက်ပြောတယ်လို့လူဟာ40ကျော်ပြီးရင်9နှစ်မှတစ်ချိန်9နှစ်မှတစ်ချိန်မိမိကိုမိမိမောင်းနေနိုင်တဲ့စွမ်းအားကကျလာတယ်အရင်တော့ကအလေးပင်မနိုင်တယ်အခုအလေးပင်မမနိုင်တော့ဘူးအရင်တော့ကလှေကားတွေကိုဖတ်တက်တယ်ဖတ်ဆင်းတယ်အခုတော့နည်းနည်းဖတ်လှုပ်လိုက်တဲ့ဒူးနာပြီအရင်တော့ကစားချင်တာစားတယ်ဘာမှမဖြစ်ဘူးဝမ်းခိုင်တယ်အခုကနည်းနည်းလေးအစားမရင်ဘိုက်ကဆန္ဒပြပြီ
ကျွန်တော်ပြောချင်တာကအရင်လိုမဟုတ်တော့ဘူးအရင်တုန်းကဆိုရင်ဘလို့ခေါ်မလဲဘာနဲ့ဖြစ်စားနိုင်တယ်ဗျာနော်ဘလို့ပဲဖြစ်ဘနားမှာဖြစ်အခုကမဟုတ်အိယာလေးပြောင်းတာနဲ့တညလုံးအိမ်မပျော်တာမျိုးတွေရာသီဥတုနည်းနည်းလေးပြောင်းသွားတာနဲ့နှာစီးချင်တာတဲ့ချောင်းဆိုးချင်လာတဲ့လူဟာတက်တန်းရှိတယ်နော်တက်တန်းရှိတယ်ဒါကြောင့်ဆရာတန့်စင်ဘာသာပြန်တဲ့အဆုံးသက်ကောင်းစာအုပ်ထဲမှာပြောလဲလူတိုင်းဟာမိမိအသက်အရွယ်ရဲ့အကန့်အသတ်ရှိမှုကိုဘယ်တော့မှမျက်ကွယ်မပြုပါနဲ့ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာရှမ်းစုံကိုလက်တွဲပြီးအမှုတော်ဆောင်ဖို့ဖယားသခင်ကအစင်သင့်စောင့်ဆိုင်နေတယ်လို့ကျွန်တော်တို့ကိုလည်းဖယားသခင်ကစောင့်ဆိုင်နေပါတယ်ဒါကြောင့်ဒီပရိသတ်ထဲမှာဖယားခေါ်သံကြားထားတဲ့သူတွေရှိမယ်ဆိုရင်အချိန်မဆွဲဘဲနဲ့အမှုတော်မြတ်သေးကိုတန်ရောစင်တွေဖြတ်တောက်ပြီးတော့မှရဲရင်နဲ့ဝင်ရောက်လာဖို့အတွက်ယေရှုဖခင်ရဲ့မြတ်သောနာမ၌ကျွန်တော်ဖိတ်ခေါ်ခြင်းပါတယ်။ကဲမိဘနေရာမှာရှိတဲ့သူတွေကိုမိဘကိုသားသမီးကိုကဖူးမိုးပြီးပြုစုပြိုးထောင်တယ်။သားသမီးလုပ်တဲ့သူကနာမည်ရဲ့နောက်မှာလည်းအမီးတွေရှည်နေပြီးဘွဲတွေလည်းရနေပြီးပညာတွေလည်းတတ်နေပြီးမိဘယေရှုဆရာမှာလည်းသူကသိတယ်။နောက်ထပ်သူသိတာတခုကသူ့ကိုဖခင်ခေါ်နေပြီ။အဲ့ချိန်ကျရင်သားသမီးအပေါ်မှာရှိနေတဲ့ဖယားခေါ်သံကိုမိဘရဲ့အခွင့်အာဏာကိုသုံးပြီးမိတ်ဆွေကဖျက်ဖို့ကြိုးစားမလားဒါမှမဟုတ်ရင်ဖယားခေါ်သံကိုကြားပြီးစိတ်ဆန္ဒပါတုတ်ပြန်ခြင်းနဲ့သားသမီးရဲ့ဆန္ဒကိုမိတ်ဆွေကဖြည့်ဆည်းပေးမလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ကျွန်တော်တို့ဗာစုတောင်းတာဆိုကျွန်တော်ကလေး3ယောက်ရှိတယ်3ယောက်လုံးကိုဖယားခေါ်ရင်ကျွန်တော်မနှမျောဘူးပေးမယ်သူတို့သာဆန္ဒရှိဖို့ဒါပေမဲ့ဖယားမခေါ်ဘဲနဲ့သူတို့ကိုကျွန်တော်အမှုတော်တဲ့အတင်းတွန်းထည့်ရင်တရားဟောချက်တစ်ပုဒ်ကိုတစ်နှစ်လောက်ပြင်နေရင်တော့သူတို့လည်းမစားတာဘူးသူတို့လည်းအရန်ကိုစိတ်ပြတ်မှာနော်တရားဟောချက်တစ်ပုဒ်ကိုတစ်နှစ်လောက်ပြင်ပြီးတော့မိသားလာသွားမှလည်းကြောက်ကျမ်းစာသင်တန်းသွားမှလည်းကြောက်ယုံကြည်သူရှေ့မှာဖယားစကားပြောဖို့အတွက်ပါဇက်ကဘာလို့ကျမ်းစာလဲဖယားမှမဖွင့်ပြတာဖယားမခေါ်တဲ့သူဆိုဖယားအလင်းမပေးဘူးဖယားအလင်းမပေးကျမ်းစာဘလောက်ဖတ်တလုံးမှနားမလဲဘူးနော်ကျမ်းစာတွေကိုလည်းမချိတ်ဆက်တတ်ဘူးဖယားခေါ်ရင်တော့အားလုံးကလွယ်ကူနေတယ်ဗျဖယားမခေါ်လို့ကတော့ဟာဘိန်းပေါက်တဲ့ကားမောင်းတာထက်တောင်ဆိုးမယ်ဒါကျွန်တော်ဒီနေ့ပြောမယ်ကို့သားသမီးကိုဖယားခေါ်ရင်ရှန်စုံမိဘများကဲ့သို့ကျွန်တော်တို့ကြီးဖြူဖယားလက်တော်ထဲအကြရအောင်ကို့ဖယားခေါ်တယ်ဆိုတာသိရင်လည်းကြီးဖြူလိုလာတက်ကြွစိတ်အားထက်သန်မှုအပြည့်နဲ့ဖယားအမှုတော်မြတ်ထဲမှာအချိန်မလွန်ခင်အချိန်မနှောင်းခင်ပါဝင်ဖို့ကျွန်တော်ဒီနေ့ဖိတ်ခေါ်ခြင်းပါတယ်ကျွန်တော်သင်ခန်းစာဏိကုံးချုပ်မယ်ဆိုရင်ရှန်စုံဟာလူလောကထဲကိုချင်းနှင်းဝင်ရောက်လာတဲ့အချိန်ကနေစပြီးရေရွယ်ချက်ရဲ့မောင်းနှင်ခြင်းကိုခံခဲ့ရတဲ့လူသားတစ်ယောက်ဖြစ်ပါတယ်ကျွန်တော်လည်းဒီတိုင်းပါပဲလောကမှာလူဖြစ်တယ်ဆိုကြတဲ့ကဖယားရည်ရွယ်ချက်ထဲမှာမိတ်ဆွေကစတင်မောင်းနှင်ခြင်းခံနေရပြီရှမ်းစုံရည်ရွယ်ချက်၌မွေးဖွားတယ်ကျွန်တော်တို့လည်းရည်ရွယ်ချက်၌မွေးဖွားတယ်ရှမ်းစုံရည်ရွယ်ချက်၌ကြီးထွားတယ်ကျွန်တော်တို့လည်းရည်ရွယ်ချက်၌ကြီးထွားခဲ့ကြပြီအခုတော့နောက်ဆုံးအဆင့်ဒီမှာဟာလာအသက်20ကျော်တွေများတဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ရည်ရွယ်ချက်၌အသက်ရှင်ရမယ့်အချိန်ရောက်နေပြီဖယားသခင်ဘက်ကတော့အစင်သင့်ဖြစ်နေပြီမီးစိမ့်ပြနေပြီကျွန်တော်တို့ဘက်ကမီးနီလားမီးဝါလားမီးစိမ့်လားဒီနေ့ကိုဒီနေ့ပြန်လဲမေးခွန်းထုတ်ဖို့ဖြစ်ပါတယ်တေချာတာတစ်ခုကတော့ဖယားသခင်ဘက်ကမီးစိမ့်ပြတယ်ဆိုတာကျွန်တော်တို့လိုအပ်တဲ့ဟာလာပြင်ဆင်မှုတွေအားလုံးပြီးလို့သာလျှင်ဖယားသခင်ဘက်ကစတင်နိုးစော်တာဖြစ်ပါတယ်ရှမ်းစုံ ready ဖြစ်ရမယ့်အချိန်ရောက်လာလို့သာလျှင်ဖယားသခင်ဘက်ကအစင်သင့်ဖြစ်ခြင်းနိုးစော်စပြုတယ်ဆိုတဲ့အရာကိုဖယားကစပြတာဖြစ်ပါတယ်ကျွန်တော်တို့အစင်သင့်ဖြစ်လားမဖြစ်လားဖယားဘက်ကသိတယ်ကျွန်တော်တို့အသုံးတော်ခံဖို့တင့်လျောက်ပတ်တဲ့အချိန်တိုင်းရောက်ပြီဆိုရင်တော့ဖယားကအငြိမ်မနေတော့ဘူးနော်ဖယားဘက်ကလှုပ်ရှားလာပြီဒါကြောင့်ဖယားလှုပ်ရှားတာကိုမိတ်ဆွေစိတ်ဝိညာဉ်မှာခံစားတယ်ဆိုရင်သိချတဲ့မိတ်ဆွေဟာအစင်သင့်ဖြစ်တဲ့လူဖြစ်နေပြီအဲ့ချိန်ကျရင်ယုံကြည်ခြင်းနဲ့တုတ်ပြန်ပြီးအမှုတော်မြတ်ထဲမှာပါဝင်ဖို့ကျွန်တော်ဖိတ်ခေါ်ခြင်းပါတယ်ဒါကြောင့်သင်ဘသူဖြစ်သင်ဗမာနေသင်နဲ့ကျွန်တော်ဟာဖယားရဲ့ရည်ရွယ်ချက်ထဲမှာရှိတယ်ဆိုတာကိုအသက်တာမှာသိကျွမ်းပြီးတော့မှခရစ်တော်ရသောသူများဟာခရစ်တော်ကြောင့်ညှော်လင့်ချက်ရှိလာတယ်လို့ခရစ်တော်အားဖြင့်သူတစ်ပါးကိုညှော်လင့်ချက်ပေးနိုင်တဲ့ position မှာကျွန်တော်တို့ရောက်နေပြီဆိုတာသိပြီးတော့မှကိုရထားတဲ့ကောင်းကြီးမင်္ဂလာကိုတယောက်တည်းမှာခံစားပေးနဲ့ကိုမတဆင့်ကိုအားဖြင့်သူတစ်ပါးထံမှာပြန်လဲစီးဆင်းစေတဲ့သူတွေဖြစ်ဖို့ကျွန်တော်ရှန်ဆုံရဲ့အသက်တာအားဖြင့်နှုတ်ကပတ်တော်တိုက်တွန်းဝင်ငါပေးချင်ပါတယ်နှုတ်ကပတ်တော်အားဖြင့်အသက်တာတီးပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်ရဲ့ခဏဆူတောင်းအနှံ့ဖို့ဖြစ်ပါတယ်ယေရှုရှင်ဖာကိုတော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာမှုလုပ်ငန်းထဲမှာပါဝင်သောကြောင့်ယေရှုတင်တယ်ဒီနေ့ရှန်ဆုံရဲ့အသက်တာအားဖြင့်
ဖျားသခင်ရဲ့ရည်ရွယ်ချက်မောင်းနှင်ခြင်းကိုခံရတဲ့လူရဲ့အသက်တာကိုသားတို့ဒီလေ့လာခွင့်ရခဲ့ပါတယ်ရှမ်းစုံကိုတော့ရည်ရွယ်ချက်ရှိနဲ့မွေးဖွားစေသလိုကြီးပြင်းစေသလိုသားတို့ကိုလည်းရည်ရွယ်ချက်ရှိနဲ့လောကထဲမှာထားရှိတာကြောင့်သိခွင့်ပေးသောကြောင့်ယေရှုတင်ပါတယ်ရှမ်းစုံကိုရည်ရွယ်ချက်ထဲမှာခေါ်ဆောင်ပြီးအသုံးပြုဖို့ရန်ဘုရားသခင်ဘက်ကစတင်နိုးစော်သလိုသားတို့ကိုလည်းဘုရားသခင်ဘက်ကနိုးစော်နေကြောင်းသားတို့ကိုသိခွင့်ပေးသောကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ချိန်တိုင်းကိုလက်တော်၌ပြန်လဲစက္ကန့်အနှံ့တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင်းဝန်ခံလဲရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလဲချိန်တိုင်းကိုလက်တော်၌ပြန်လဲစက္ကန့်အနှံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ